အားပေးနာဆင်ကြသူပရိသတ်များအလုံးမင်္ဂလာနေ့ရက်လေးဖြစ်ကြပါသေးရှင် CK Audio Book Channel ကနေနှွေးထွေးစွာကြိုဆိုပါရစေ။ဒီနေ့ဖတ်ပြပေးခြင်းတဲ့စာအုပ်လေးကတော့ဆရာကြီးမြတ်တန်တင်ရေးသားထားတဲ့ဓာတောင်ကိုကျော်၍မိပင်လယ်ကိုဖြတ်မည်ဆိုတဲ့စာအုပ်လေးရဲ့အပိုင်းနှစ်ကိုဖတ်ပြပေးကြပါရစေရှင်။စာအုပ်လေးမဖတ်ရသေးခင်မှာ Channel လေးကို Like and Subscribe လုပ်ပေးထားကြဖို့တောင်းဆိုပါရစေရှင်။ကိုနန္ဒာသည်သူ့မကြီးတင်တင်လအိမ်သို့အလဲတစ်ခေါက်ရောက်စဉ်တင်ထွန်းအောင်တို့ရဲမြင့်တို့ကိုကြည့်၍သူဘဝနှင့်နှိုင်းရှင်ကြည့်မိသည်သူတို့တွင်ဘာမျှပူပင်စရာမရှိဒီကလေးကတင်ထွန်းအောင်တို့လူတိုက်ကိုကိုနန္ဒာကြည့်၍စိတ်မောခဲ့ရခြင်းဖြစ်သည်ဘယ်နှစ်ဘာကြရမလဲတာမသိရဲ့ဒီကောင်ကတော့မလွယ်ဘူးကိုနန္ဒာစိတ်ထဲကပြောရင်ခေါင်းရမ်းမိသည်တိတ်မကြတနေ့သူ့အမကြီးတင်းတင်းလာကကိစ္စအရေးတကြီးရှိ၍ဆိုကအကိုကိုထွန်းမြင့်လာခေါ်သည်ကိစ္စကတင်ထွန်းအောင်ကိစ္စဖြစ်သည်တင်ထွန်းအောင်သည်အမေဤစိန်ပရက်နှင့်ရွှေပြီးကိုခိုး၍အိမ်မှထွက်ပြေးသည်သူနှင့်အတူရဲမြင့်လည်းပါသွားသည်ဆိုသည်ရန်ကုန်မှလည်းနှံ့ပြီမန္တလေးနှင့်တောင်ကြီးတို့လည်းဖုံးဆက်၍အကြောင်းကြားကအရှာခိုင်းပြီးပြီတင်ထွန်းအောင်တို့အရေးအယံကိုများရှာမတွေ့ကိုနန္ဒာလည်းဘာမှမတန်နိုင်အဖေလို့သူကိုလန်းမြင့်ကလည်းနိုင်ငံသားသူကိုဇလဲအဖွဲတစ်ခုဖြင့်ပါသွားသည်ဒီတွင်တင်တင်လကိုထွန်းမြင့်နှင့်ကိုနန္ဒာတို့မောင်နှမသုံးယောက်ခေါင်းချင်းရိုက်ကြရသည်အမတင်တင်လကမူသူ့ထုံးစံအတိုင်းဘာမျှမလုပ်တတ်ငိုယုံသာငိုတတ်သည်တရင်အစာအနာတစ်ခုတော့ရတယ်ကွာကိုထွန်းမြင့်ကတရှုံရှုံငူနေသောသူ့အမကိုစောင်းငဲ့ကြည့်၍ပြောသည်လွန်ခဲ့တဲ့ဆယ်ရက်လောက်ကသူရဲ့ရဲမြင့်ရဲ့ကောင်းလေးတယောက်ရဲ့သုံးယောက်မော်လမြိုင်မှာတွေ့လိုက်တဲ့နောက်တော့ခြေရပြောက်သွားတယ်အဲ့ဒါမော်လမြိုင်ကိုလိုက်ရင်ကောင်းမလားလို့စိတ်ကူးရတယ်မော်လမြိုင်မှာတွေ့ရလဲတွေ့မတွေ့ရင်လည်းအ ਨੇ ဆုံးသဲလွန်စားတော့ရမယ်လို့ငါထင်တယ်အဲ့ဒါမင်းကိုပဲတာဝန်ပေးရမှာပဲတို့အထဲမှာဆွေမျိုးရင်းချာဆိုလို့လေတိတ်ရှိရမဟုတ်ဘူးငါကလည်းရုံးအောင်ခွင့်ယူလို့မဖြစ်ဘူးအချိန်ပိုတောင်ဆင်းနေရသေးတယ်လိုက်ရှာရတယ်ဆိုတာလွဲတာမဟုတ်ဘူးရေးလဲပက်လဲရှိမှာအားလဲအားမှာသူ့ဖေကလည်းမရှိငါကလည်းမအားဆိုတော့မင်းပဲရှိတာပဲမင်းစာအုပ်ဆိုင်ရတော့ပိတ်ထားလို့ဖြစ်တယ်မဟုတ်လားကိုထွန်းမြင့်ကမရေတရေဖြင့်နမိတ်ပြမိကုန်းကိုမိသည်ဖြစ်ပါတယ်ကိုနန္ဒာကပြောသည်ကိုနန္ဒာကသူ့တာဝန်ဟုယူဆသည်စင်စစ်ကိုထွန်းမြင့်ပြောသလိုအရင်အခြားတဲကလူလို့ဆို၍လေသူတယောက်သာရှိသည်ဒါဖြင့်ဆိုတော့နင်မနှက်ဖြန်လိုက်သွားဟဲအမတင်တင်လာကဝင်ပြောသည်ကိုထွန်းမြင့်ကသူ့အမကိုမျက်နှာထားဖြင့်တစ်ချက်လှည့်ကြည့်သည်နေစမ်းမအောင်လေနင်လှုပ်လိုက်ရင်ဖုတ်ပူမိတိုက်ကြည့်ပဲရှာရဲဆိုတာလမ်းလေကောင်ရှောက်ရှာနေလို့ဖြစ်တဲ့ကိစ္စမဟုတ်ပဲသူအဆက်နဲ့သူစုံစမ်းမှအစီအစဉ်နဲ့သွားမှကိုထွန်းမြင့်ကကိုနန္ဒာဘက်သို့လှည့်သည်ငါတဘောကတော့မင်းမော်လမြိုင်လိုက်သွားကိုလှမ်းမြင့်ရဲ့တငယ်ချင်းကိုစော်ဝင်းဆိုတာရှိတယ်အကောက်ခွန်ဌာနမှာလုပ်တယ်ကောင်လေးကိုမော်လမြိုင်မှာတွေ့တယ်ဆိုတာသူ့စီကသိရတာသူနဲ့တိုင်ပင်ပြီးရှာတွေ့ရင်ပြန်ခေါ်ခဲ့ဖို့ပဲသူ့အဖေမပြန်ခင်အိမ်ရောက်မှဖြစ်မှာသူ့ဖေပြန်လာချင်းအိမ်မှာမရှိရင်သူ့ဖေကစိတ်ဆိုးပြီးအိမ်ရနှင်းချမှာသူ့ဖေကပြက်တယ်ဂျားတဲ့ကငါပဲရင်ခွဲမှာတင်းတင်းလာကရှိုက်တန်များဂျားမှာပြောသည်ကိုထွန်းမြင့်မျက်နှာထားကမှုန်းနေသည်အမကိုလက်မကြည့်ပဲဇပွဲပေါ်ကပန်အိုးကိုစိုက်ကြည့်နေသည်ကိုနန္ဒာကမူသူ့အမကိုသာတနာသည်ပစ္စည်းကရောဘယက်နဲ့ရွှေပြီးတယ်မလားကိုနန္ဒာကမိသည်တင်တင်လာကနှက်ညက်ခါဒါပါပဲငွေလေးနည်းနည်းပပတော့ပါသွားဟန်တူပါလေတနေ့ကသူ့လက်ထဲမှာငွေ340လောက်မြင်လို့မေးတော့ရဲမြင့်ပတ်စံနဲ့ပြီးတော့နင်တို့တူက
နံပါတ်3ဆိုလားနံပါတ်4ဆိုလားအဲ့ဒါလေရှုတဲ့ငါကြားတာပဲငါကြိတ်မီတော့မဟုတ်ပါဘူးလို့ပြောတာပဲကိုထွန်းမြင့်နဲ့ကိုနန္ဒာသည်စက္ကနဲမော့ကတယောက်ကိုတယောက်ကြည့်မိကြသည်နင်တို့ဟာတိတ်မလွယ်ဘူးကိုထွန်းမြင့်ကခေါင်းကိုယမ်း၍ပြောလိုက်သည်ကဲလေဘာပဲဖြစ်ဖြစ်လိုက်တော်ရှာကြည့်ပေါ့ရှာလို့တွေ့ရင်6တန်6ချော့တန်ချော့ပြီးခေါ်ခဲ့ရမှာပဲဘရက်နဲ့ရွှေပြီးရတော့ကုန်လောက်ပြီနေစမ်းမအောင်မော်လမြိုင်မှာမရှိဘူးဆိုရင်ကောကိုနန္ဒာကမေးလိုက်သည်ကိုထွန်းမြင့်သည်ထိုမေးခွန်းအတွက်ဖြေရန်အစဉ်သင်းရှိဟန်မတူမော်လမြိုင်တွင်တွေ့လျင်တွေ့မည်တွေ့လျင်မြည်တို့မြည်ပုံပြန်ခေါ်မည်ဆိုသည့်ကိစ္စလောက်ကိုသာစဉ်းစားထားဟန်တူသည်မော်လမြိုင်တွင်မတွေ့လျင်မြည်တို့စီစဉ်မည်ဆိုသည့်ကိုကစဉ်းစားပြီးဖြစ်ပုံမရထို့ကြောင့်သူအမဘက်သို့လှည့်ကြည့်သည်ဟိုကြတော့ကိုစုံဝင်းနဲ့လည်းတိုင်မင်အောင်ပေါ့မတွေ့ရင်တွေ့အောင်ရှာပြီးသားခေါ်ခဲ့ပြီးတော့စိုးထွင်းရေငါလည်းတိတ်မစဉ်းစားတတ်ဘူးခေါင်းမီးတောက်နေပြီကောင်လေးတွေဝေးဝေးလန်လန်တော့သွားမယ်မထင်ပါဘူးမောင်နှမ၃ယောက်နောက်ဆုံးဆုံးဖြတ်ချက်တစ်ခုကိုခြာရသည်မော်လမြိုင်တွင်ကိုစုံဝင်း၏အကူအညီဖြင့်တင်ထွန်းအောင်လို့ကိုရှာမည်တွေ့လျင်ချော့တန်ချော့6တန်6၍အမြန်ပြန်ခေါ်လာမည်မော်လမြိုင်တွင်မရှိတော့ဟုဆိုလျင်တပတ်တန်သည်နှစ်ပတ်တန်သည်နေ၍သတင်းအစအနကိုစုံစမ်းမည်သတင်းအစအနရလျင်ရသည့်နေရာသို့လိုက်မည်သတင်းအစအနမရလျင်တက်ခေါက်ပြန်မည်ထိုအတော်တွင်တင်းတင်းလာကသတင်းစာထဲတွင်ကြော်ညာ၍ပြန်ခေါ်မည်ရဲမင်းတို့မိဘများကလည်းတင်းတင်းလာတို့အစီအစဉ်ကိုသဘောကျသည်တို့ရတွင်သူတို့ဘက်ကလူမထည့်နိုင်ထဲ့စီရလူမရှိဒီတွင်ကောင်လေးနှစ်ယောက်ကိစ္စကိုနန္ဒခေါင်းပေါ်တွင်ပုံကျသည်တို့ဖြင့်ကိုနန္ဒမော်လမြိုင်သို့လိုက်ခဲ့သည်မော်လမြိုင်တွင်ကိုဇော်ဝင်းကသတင်းအပြည့်အစုံပေးသည်လွန်ခဲ့သည့်၁၀ရက်လောက်ကတင်ထုံးအောင်တို့နှစ်ယောက်ကိုလေးရင်အိတ်တစ်လုံးစီလွယ်လျက်တွေ့လိုက်ရသည်ကိုယ်ဆောင်ဝင်းကိုတွေ့တော့တင်ထွန်းအောင်မျက်နှာပြန်နေသည်သူတို့ကမော်လမြိုင်ကတငယ်ချင်းတယောက်ထံအလဲလာသည်၃-၄ရက်ကြာမည်ဟုဆိုသည်နောက်တစ်ပတ်လောက်ကြာသောအခါတင်ထွန်းအောင်နှင့်အဖော်၃-၄ယောက်ကိုကိုဆောင်ဝင်းတွေ့ပြန်သည်တွေ့သည့်နေရာကရုပ်ရှင်ရုံတရုံနာကကွန်းရာဆိုင်အနီးတွင်ဖြစ်သည်အချိန်ကည၉နာရီခွဲပြီးပြီဒီတစ်ခါတော့တင်ထွန်းအောင်တို့ကကိုဆောင်ဝင်းကိုမမြင်ထို့ကြောင့်ကိုဇော်ဝင်းသူတို့တက်တိုက်ကိုလုံခြုံစွာအကဲခတ်ခွင့်ရလိုက်သည်ထိုကွန်းရဆိုင်သည်မော်လမြိုင်တွင်နာမည်ကြီးသည်ခေတ်စားသောနိုင်ငံခြားပို့စကတ်မျိုးစုံလည်းရသည်နံပါတ်3တို့နံပါတ်4တို့လည်းရသည်ဟုနာမည်ကြီးသည်ထိုကွန်းရဆိုင်တွင်ညညလူစီကားတတ်သည်အရွယ်ကောင်းကလေးတွေ19နှစ်20တဝိုက်လောက်သာရှိကြအောင်မည်နောက်တညတွင်ကိုယ်ဇော်ဝင်းထိုကွန်းရဆိုင်တစ်ဝိုက်မှာသွားချောင်းမြင်သည်တင်ထုံးအောင်တို့လူတိုက်ကိုထပ်မံတွေ့ပြန်သည်သုံးလေးရက်အလဲလာသည်ဟုပြောသောတင်ထုံးအောင်သည်တပတ်ကျော်ကြာသည့်အထိမော်လမြိုင်တွင်ရောင်းလဲရောင်းလဲလုံနေသည်ဒီတော့ကိုယ်ဇော်ဝင်းတွက်ကိန်းမှန်ပြီကောင်လေးတွေအိမ်ကထွက်ပြေးလာခြင်းပင်ဖြစ်ရမည်ထို့ကြောင့်ရန်ကုန်ရှိတင်ထုံးအောင်မိဘများထံအကြောင်းကြားလိုက်သည်သူထင်သည့်အတိုင်းတင်ထွန်းအောင်တို့အိမ်မှထွက်ပြေးခြင်းဖြစ်ကြောင်းရန်ကုန်တို့အမြန်ဆုံးပြန်ပို့ပါမည်အကြောင်းဒီကိစ္စကိုလူမသိစေလိုကြောင်းလူလွတ်လိုက်အုံးမည်ဖြစ်ကြောင်းဖြင့်တင်တင်လာထံမှအစာလာသည်ဒီအတော်တွင်ကိုနန္ဒမော်လမြိုင်တို့ရောက်လာခဲ့ခြင်းဖြစ်သည်ကိုနန္ဒမော်လမြိုင်တို့ရောက်တော့တင်ထွန်းအောင်တို့လူတိုင်းမော်လမြိုင်တွင်မရှိတော့ခြေရာပြောက်နေပြီမော်လမြိုင်တွင်လက်မိုင်ချနေသောကိုဇော်ဝင်းကိုသာတွေ့ရသည်ကိုယ်ဇော်ဝင်းဤတရင်အရာထဝယ်တို့ထွက်သားသည်ဟုသိရသည်ဤတွင်ကိုနန္ဒာတင်းတင်းလာနှင့်ကိုထွန်းမြင့်ထံကျင်းနှံရိုက်သည်ထဝယ်တို့လိုက်ရင်ကျင်းနှံပြန်သည်ဖြင့်ထဝယ်တို့လိုက်ရပြန်သည်ထဝယ်တွင်တင်ထုံးအောင်တို့ကိုရှာတော်လေအရေးအယောင်များမတွေ့ရတော့စုံစမ်းသောအခါတဖက်နိုင်ငံမှလူလူနတ်အိမ်တောင်ဘက်မှလူလူတရင်ရပြန်သည်ဤတွင်ပြည်တနာရှုပ်လာသည်တဖက်နိုင်ငံသို့ကူးပြေးကြသည်ဆိုလျင်
နိုင်ငံရေးပျော့ကပမပါစုံစမ်းရတော့မည်ထိုနိုင်ငံနဲ့ကူ၍လိုက်ခေါ်ဖို့ဆိုသည့်ကိစ္စကလည်းမဖြစ်နိုင်ပို၍ပြဿနာကြီးလာမည်စင်စစ်တင်ထောင်းအောင်လို့လူစုသည်နိုင်ငံရေးကိုဘာမျှနားလည်ကြသည်မဟုတ်ဤသည်ကိုကိုနန္ဒာသိသည်တို့ရတွင်စာမေးပွဲကြသဖြင့်၎င်းနဘတ်ဖိုးဆွဲသဖြင့်၎င်းလုံးမိလို့ရဆွတ်လုံနေကြခြင်းသာဖြစ်သည်ဟုကိုနန္ဒာထင်သည်သူတို့နောက်လိုက်တဲ့မလိုက်တဲ့ကိုနန္ဒာမဆုံးဖြတ်နိုင်ပဲဖြစ်နေသည်ထဝယ်တွင်ရင်းရင်းနီးနီးတိုင်ပင်စရာဆို၍လေတယောက်များမရှိထို့ကြောင့်ရန်ကုန်သို့လှမ်း၍ကျေးနန်းရိုက်ရပြန်သည်လိုက်ခေါ်ပါဟုတင်တင်လှနာမည်ဖြင့်ကျေးနန်းတဆောင်ရသည်တင်တင်လှမှာခေါင်းမီးတောက်နေသူဖြစ်သည်သူသားကိုရှာတွေ့မည်ဆိုလျင်ရေမြေဆုံးစေတော့တွေ့အောင်ရှာမည်ဆိုသည့်အစားတွေကဖြစ်သည်ဘာကိုမျှတီတီငိမ့်ငိမ့်စဉ်းစားနိုင်မည်မဟုတ်ကိုထွန်းမြင့်ထံထပ်၍မေးမြန်းကြည့်လျင်ကောင်းမည်ဟုထင်သည့်အတွက်ကိုထွန်းမြင့်ထံကျေးနန်းတစ်ဆောင်နောက်ထပ်ရိုက်ပြန်သည်အခြေအနေကြည့်ပြီးအလားအလာရှိရင်လိုက်ပါဟုကိုထွန်းမြင့်ကအကြောင်းပြန်သည်ထဝယ်တွင်စုံစမ်းကြည့်တော့နတ်အိမ်နောင်ဘက်တွင်ရန်ကုန်ကကောင်လေးတွေတွေ့ခဲ့သည်ဟုကြားရသည်ပုံမှန်တရံမေးကြည့်သည့်အခါတင်ထွန်းအောင်တို့ရဲမြင့်တို့ပုံတရံမျိုးဖြစ်နေသည်ကိုနန္ဒာအတက်သွားသည်ထို့ကြောင့်ထဝယ်မကုံတဲ့တချို့နှင့်နတ်အိမ်နောင်တို့လိုက်ခဲ့သည်တောကျူတောင်ကြားကိုဖြတ်၍တက်ဆွန်ဆန်ပြသွားရသည်နှစ်ညဤသုံးရက်ကြာမြတ်တနင်းသာရီရိုးမကိုကြော်ပြီးနတ်အိမ်နောင်တို့ရောက်သည်နတ်အိမ်နောင်ကလူမျိုးစုံကြက်စားသည့်နေရာဖြစ်သည်နေဆက်ဖြစ်၍မြမရွာတရွာနှင့်မမတူတော့မိုင်းခိုးထုတ်သူမှောင်ကိုသွင်းသူတရုတ်ကလာဗမာထဝယ်မွန်ကရင်တို့ခြေချင်းလိန်နေသည်ကိုနန္ဒာသည်နတ်အိမ်နောင်တဝိုက်တွင်တင်ထုံးအောင်သတင်းကိုစုံစမ်းသည်တဖက်နိုင်ငံဘက်ကူးသွားသလိုလိုမရေမရာသတင်းကိုသာရသည်တိတိကျကျဘာမျှမရှိရန်ကုန်မှထွက်လာခဲ့သည်မှလည်းကြာပြီ။ကြာ၍သူ့အတွက်ပါပြဿနာတွေရှုပ်လာနိုင်သည်။ထို့ကြောင့်ရန်ကုန်ကိုပြန်တော့မည်ဟုစိတ်ပိုင်းဖြတ်သည်။သူတို့တိုင်းနဲ့သူတို့ကံရှိပါစေတော့။ကိုနန္ဒာဘာမှမတတ်နိုင်မီ။မနက်ထဝယ်တို့ပြန်လိုက်ရန်စီစဉ်ပြီးကရင်ရွာကလေးတရွာမှဖုန်ကြီးကျောင်းတွင်ကိုနန္ဒာအိပ်သည်။သူနှင့်အတူခရီးသွားမည်အဖော်တွေလည်းရှိသည်။အထမ်းသမားတွေလည်းရှိသည်။သူတို့မှာဝင်းစီဆလဲတွေအပြည့်တထန်းစာတဘိုးစာတော့ပါသူတွေကြီးဖြစ်သည်ပစ္စည်းကလည်းစုံသည်ဒီအထဲမှာလူလူကကိုနန္ဒာတယောက်ထည့်ဖြစ်သည်သူ့မှာလွယ်ရွေးရသောလေရင်အိတ်အကြီးစားတစ်လုံးနဲ့လွယ်အိတ်တစ်လုံးသာပါသည်ကိုနန္ဒာမင်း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 ပြောမိပြူစေဟုံဟုံတိုင်းတိုင်းအတန်ကြောင့်အိတ်ရမလန်တို့သည်ပထမတော့ကိုနန္ဒာဘာမျှမသိအစိုးရစစ်တပ်ကမှောင်ခိုတို့ကိုဝန်ဖန်းသလိုဟုထင်မိသည်စုံစမ်းကြည့်တော့မှောင်ခိုအထမ်းသမားများ၏ပစ္စည်းအချို့ကိုတခိုးဝင်ဆွဲသည်ဖြင့်တခိုးဖမ်းချောင်းသိရသည်ကိုနန္ဒာသည်လူတွေကြားထဲကအတင်းတိုးဝေကဖမ်းမိထားသောတခိုးကိုကြည်လိုက်သည်ကြည်လိုက်တော့တခိုးဟုအယိုးခံရသူမှရဲမြင်ကိုနန္ဒာသည်သူ့မျက်လုံးများကိုသူမယုံနိုင်အောင်ဖြစ်မိသည်ဟုတ်မှဟုတ်ရဲ့လားဟုတန်တရားဖြစ်မိသည်ရဲမြင့်မှာရဲမြင့်အစေဟေးရဲမြင့်ကိုနန္ဒာသည်လူအုပ်ကြားထဲမှတိုးထွက်ကာရဲမြင့်ပခုံးကိုဖမ်းဆွဲ၏ရဲမြင့်သည်တရဲတစ်ပတ်ကိုမြင်လိုက်ရသည့်ပမာမျက်လုံးအပြူသာဗဇက်အဟောင်းသားနှင့်ကိုနန္ဒာကိုကြည့်နေသည်ဘာပြန်ပြောရမှန်းသိဟန်မတူရဲမြင့်လိုပင်ဘေးကပရိသတ်လေကိုနန္ဒာကိုအံ့ဩစူးစမ်းသောမျက်လုံးများဖြင့်ဝိုင်းကြည့်နေကြသည်ဟေ့ရဲမြင့်ဘလို့ဖြစ်တာလဲမင်းတို့တော်တော်ဒုက္ခပေးတဲ့ကောင်းလေးတွေဘယ်မလဲတင်ထွန်းအောင်ကိုနန္ဒာကရဲမြင့်ပခုံးကိုကင်လှုပ်၍မိသည်နင်ဦးလီရဲမြင့်သည်ထိုအခါကျမှတတိယလာဟန်ဖြင့်ကိုနန္ဒာ၏လက်မောင်းကိုလက်နှစ်ဖက်ဖြင့်ဆုပ်ကိုင်ထားသည်ရဲမြင့်၏အသားသည်နေလောင်သဖြင့်ညိုလျက်ရှိသည်စပင်ရှည်ကြီးကလည်းပခုံးမော်ဝင်နေသည်အဝတ်အစားမှာနိုင်လွန်စပို့ရှက်ပင်ဖြစ်တော်လဲညစ်ထေးနေလိမ့်ပြီအယောင်မှိန်နေပြီဘောင်းမီရှည်ကလည်းနှွမ်းနေပြီ
ဦးလေးကျွန်တော်ကျွန်တော်ရဲမြင့်ဒီစကားကိုဆက်မပြောနိုင်မဲရက်ထား၏မျက်လုံးတွင်မျက်ရည်တွေဝဲလျက်ရှိသည်မငိုမိအောင်ချုပ်တီးထားဟန်အံ့ကြိတ်ထားသည်ဒီကောင်လေးကဟိုစကမ်းမှာကလေးကမတင်ငါပါဘူးလို့ကြည်နေရခုထင်းတဲ့အတိုင်းပဲနိုးလာလို့ပေါ့မနှိုးများမနှိုးရင်အကုန်ပါသွားမှာတယောက်ကပြော၏ရဲမြင့်မျက်နှာတွင်ဒဏ်ရာဒဏ်ချက်တချို့ကိုတွေ့ရသည်လက်သည်လေးငါးလုံးစာတော့မိပြီးပြီထင်သည်ဒီအထဲတွင်နောက်ထပ်ထိုးမိကျိမ့်မိသူကတကယ်ကဲလုံနေသည်ထဝယ်ကြမှရဲစခန်းကိုပို့မိတပုံလက်ကိုအံ့မိဟုပြောသူကပြောသည်ကျွန်တော်တူပါဗျာမိကောင်းဖခင်သားသမီးပါစာမေးပွဲကြလို့အိမ်ရထွက်ပြေးလို့ကျွန်တော်လိုက်ရှာနေရလဲနှံ့နေပြီမော်လမြိုင်ထဝယ်တွေ့မဲ့တွေ့တော့မင်းတို့တော်တော်ဒုက္ခပေးတဲ့အကောင်တွေကွာဘယ်မလဲတရကိုနန္နာသည်တနာလဲတနာသည်စိတ်လဲဆိုသည်တချို့ကကိုနန္နာပြောသည်ကိုမယုံကြကိုနန္နာကအကျိုးအကြောင်းအစုံရှင်းပြရသည်ကျောင်းထိုင်မွန်ဆရာတော်ကြီးဆင်းလာသည်ဖြင့်ဆရာတော်ကိုတတ်တည်သူကဇက်ဆုံခင်းရသည်မိဘများ၏အမိကိုလည်းပြောသည်သူတာဝန်ခံမည်ဖြစ်ကြောင်းပစ္စည်းပါသွားလျင်လဲမိမိယောမိဖြစ်ကြပစ္စည်းမပါလျင်လဲယူတော့မိုက်တော့အွယ်ဖြစ်၍တချိန်တစ်ခါခွင့်လွတ်စေလိုကြပရိသတ်ကိုတောင်းပန်ရသည်ဆရာတော်ကလည်းကိုနန္နာနီးသူဆုံးဖြတ်ချက်ပေးသည်ကဲဘယ်မလဲဟိုကကိစ္စဝိစ္စတွေရှင်းပြီးတော့တင်ထုံးအောင်ကိုမေးရသည်နတ်အိမ်တောင်မိုင်းစခန်းမှာဘာလုပ်နေသလဲနေမကောင်းလို့ဦးလေးဦးလေးတူဆေးပြက်နေတယ်ကိုနန္နာအိတ်ထဲတွင်လိုရမယ်ရဆောင်းလာသောကရိုလိုကွင်ဆာဖာ ABC စသည့်ဆေးများပါသည်အေကနာငှက်ဖြားဟုသူတွေးလိုက်သည်ဆရာဝန်မရှိဘူးလားမရှိဘူးခမမြမဆရာကောမြမဆရာတော့ရှိပါလေဦးလေးဘာဖြစ်လို့လဲနေမကောင်းလို့လားရဲမင်းကသူ့ကိုပြန်မေးလိုက်သေးသည်နို no, တင်ထွန်းအောင်နေမကားမှုဆိုဟာဦးလေးရလေတုံးလိုက်တာဆေးပြက်တယ်ဆိုတာနံပါတ်ဖိုးပြက်နေတာကိုပြောတာဦးလေးရစီးကရက်ထဲထည့်ရှူတာတနေ့ကိုအလိမ့်20လောက်ကုန်နေခုဆေးဖို့မရှိလို့ကိုနန္နာဒီတက်ပြင်းချလိုက်သည်ဒီဆေးတော့သူလည်းမတန်နိုင်တင်ထွန်းအောင်ဤအခြေအနေသည်မလွယ်ဘူးဆိုသည့်အစားသူရောက်နေပြီကိုနန္နာကသူတို့နှစ်ယောက်ပျောက်သွားသည့်အတွက်မိဘများစိတ်ပူနေကြသည်ရန်ကုန်တွင်အနှံ့ရှာပြီးပြီမော်လမြိုင်တွင်တရင်ရ၍မော်လမြိုင်သို့လိုက်လာသည်မော်လမြိုင်တွင်မတွေ့ရ၍ထဝယ်သို့လိုက်ရသည်ထဝယ်သို့ရောက်သောနတ်အိမ်နောင်ဘက်တွင်ရန်ကုန်ကចောင်းသားလေးတွေရှိသည်ဟုကြားသည်ဖြင့်ဟုတ်လို့ဟုတ်ညာလိုက်လာရခြင်းဖြစ်သည်ဟုသူ၏ရှာပုံတော်ကိုဇက်ဆုံခင်းပြသည်မင်းတို့တော်တော်မိုက်တဲ့ကောင်းနေကွာအိမ်မှာလူကြီးရေဖြင့်စိတ်ပူလို့တင်ထွန်းအောင်အမေဆိုရင်ကြာရင်သားစိတ်နဲ့ယူတောင်ယူမလားမသိဘူးခုညနဲ့အိမ်တော်ကိုသွားကျင်နေရမလားရဲမင်းကခစ်တတွေးနေသည်ခုညတော့မရဘူးထင်တယ်လမ်းအတိတ်မကောင်တော်လန်နဲ့အိမ်တော်သွားပြီးတော့ရဲမင်းကစကားကိုဖြတ်၍သူ့ကိုစူးစမ်းသောအကြည့်ဖြင့်ကြည့်သည်ကိုနန္နာ၏အစီအစဉ်ကိုသိကျင်ဟန်တူသည်မင်းတို့နေရာစလုံးကိုပြန်ခေါ်ရမယ်လို့အင်းအားမှလိုက်တယ်။အဲ့ဒါမင်းတို့အတွက်ငါလာရတာ။ဒီကနေပြီးထဝယ်ပြန်မယ်။ထဝယ်ရမှရန်ကုန်ကိုပြန်မယ်။လေးရင်မြန်အပတ်သိရင်လေလေးရင်မြန်နဲ့ပေါ့။တင်းမောဘက်ကြုံရင်လေတင်းမောနဲ့ပေါ့။ကိုနန္နာကသူ့အစီအစဉ်ကိုပြောပြသည်။ရဲမြင့်သည်ဘာမှမပြောဘဲကိုနန္နာကိုစိုက်ကြည့်နေသည်။သူ့အကြည့်ကကိုနန္နာသည်မိမိတို့မိတ်ဆွေလောရန်သူလောဆိုသည့်အကြည့်မျိုးမယုံတဲ့ငါအကြည့်မျိုးဘာလဲမင်းတို့မလိုက်ချင်ဘူးလားရဲမင်းကမဖြစ်ဘယ်နဲ့လဲလိုက်မယ်မဟုတ်လားမဖြစ်ဘူးထင်တယ်ဦးလေးဘာဖြစ်လို့လဲကျွန်တော်တို့ကတရားကိုချိုးခဲ့ပြီးပြီအိမ်ကထွက်ပြေးလာတယ်ဆိုတာခေါ်ရင်ပြန်လိုက်ဖို့ထွက်ပြေးတာမှမဟုတ်ဘဲလွတ်လွတ်လပ်လပ်နေချင်လို့ထွက်ပြေးတာပဲအတော်လာသည့်ကောင်းလေးဟုကိုနန္နာမှတ်ချက်ချမိသည်ဟာဘယ်ဖြစ်မလဲကွာမင်းတို့ပညာကစကောစကမလိမ်မိုးမလိမ်မာနဲ့မိဘတွေရင်ကျိုးမှာပေါ့
အိမ်ဝင်လိုက်ရင်လိုက်တဲ့နီနဲ့ခေါ်ရလိမ့်မယ်ကျွန်တော်တို့အရွယ်ရောက်ပြီပဲ18နှစ်ကျော်ပြီအလေတဲလာတဲ့ကောင်မလားဟုကိုနန္နာဒုတိယအကြိမ်မှတ်ချက်ချသည်ဒီကောင်နဲ့ဆက်ဆွေးနွေးရည်မဖြစ်သည်ချိုးထားရအောင်မည်ငါခုညာရင်းချင်းနှဲ့အိမ်တော်ကိုလိုက်ချင်တယ်ကွာခုညတော့မဖြစ်ဘူးလေမနဲ့မှသွားပါဦးလေးတို့ကျွန်တော်ပြန်မလာမချင်းဘဲမှမသွားပါဘူးစိတ်ချပါတို့မင်းကဘာလာလောက်တာတော့ရဲမင်းကမျက်နှာပေါ်ဝဲကြလာတော့သပင်ကိုခေါင်းရမ်းယူဖယ်လိုက်သည်စေးပြက်လို့ဝက်လာရှာတာအဖြေကပြက်သည်ဝက်ဆိုသည်ကတော့ကိုနန္နာတီးပြီးဖြစ်သည်နံပါတ်ဖိုးရှူစရာမရှိ၍ကြံမိကြံရကြံကြခြင်းဖြစ်ပုံရသည်ကိုနန္နာသည်မူးရစ်စေးဝါးကိုမှီဝဲဘူးခြင်းမရှိသို့တော့ကြားဘူးမြင်ဘူးဖတ်ဘူးသည်မူရစေဝါများတဲ့တွင်သူပထမဆုံးကြားဘူးဒီကဘိန်းရာဇဝင်များကိုဖတ်စဉ်ကအင်္ဂလိပ်နေချေသမားများသည်တရုတ်တို့ကိုဘိန်းကျွေး၍လောက်အားကိုဇေပိုးပေါ်နှင့်ဝယ်ယူကြသည်ဟုဖတ်ဖို့သည်ဤသို့ဖြင့်တရုတ်တို့သည်ဘိန်းဤကျေးကျွန်ဖြစ်ကာတိုင်းပြည်ကြီးပြတ်ခဲ့ရသည်ဘိန်းစားကိုလည်းကိုနန္ဒာမြင်ဘူးသည်ထိုဘိန်းစားသည်ဘိန်းပေါ်မတက်နိုင်သောအခါဘိန်းပြောင်းထဲမှာဘိန်းကြီးကိုချစ်၍အကြီးဖြောတောက်သည်ဘိန်းကြီးများကိုမရနိုင်သည့်အခါဘိန်းပြောင်းလက်တုပ်ဖက်ကိုပြုတ်၍အကြီးကိုတောက်သည်ဒုတိယကြားဘူးသည်မှာစေးကြောက်စေးကြောက်ကိုတော့သူတခါစားဘူးသည်ကျောင်းတော်ကတငယ်ချင်းတွေစု၍ကြက်သားနှင့်စေးကြောက်ချက်စားသည်မူးလိုက်သည်ဖြစ်ချင်းကြောက်လိုက်သည်ဖြစ်ချင်းရီကျင်လိုက်သည်ဖြစ်ချင်းထိုကလေးကကိုနန္ဒာသည်စေးကြောက်ကိုရှောင်တော့သည်နောက်တော့ကိုကင်းတို့မော်ဖင်းတို့ကိုကြားဖို့သည်မော်ဖင်းနေစဉ်ထိုးသောအထက်တန်းအရာရှိပုပ်ကိုကြီးတဦးအကြောင်းကိုလည်းသူကြားဖို့သည်နောက်ဆုံးပေါ်ကတော့ဟီရိုအင်းဖြစ်သည်ဟီရိုအင်းအကြောင်းကိုပထမစာအုပ်များတွေတွင်ဖတ်ဖို့သည်တူရကီနှင့်အီရန်မှဥရောပကိုဖြတ်၍အမေရိကသို့တည်သောဟီရိုအင်းကုန်သည်များအကြောင်းကိုလည်းဖတ်ဖို့သည်ထိုင်းလာအိုစသည်တို့မှာဟောင်ကောင်ကိုဖြတ်၍အမေရိကန်တို့တင်ပို့သောဟီရိုအင်းနံပါတ်3နောက်ဆုံးပေါ်ကနံပါတ်4နံပါတ်4သည်အပြင်းဆုံးဖြစ်သည်ဘိန်းစီ80ရာခိုင်နှုန်းပါသည်ဟုဆိုသည်နံပါတ်4ဆွဲသူသည်တစ်နှစ်မှတစ်နှစ်ခွဲအတွင်းအသက်အန္တရာယ်ကိုဖြစ်စေနိုင်သည်ဟုဖတ်ဖို့သည်ညီရွေးမိများမှန်သည်ကိုကိုနန္ဒာမသိယခုသူတူတော်မောင်တင်ထွန်းအောင်နှင့်ရဲမင်းတို့သည်ဟီရိုအင်းဤကျေးကျော်များဖြစ်နေကြလိမ့်ပြီအဖက်ဆယ်၍ရမရပါအောင်မီလားမင်းတို့ပါသွားတဲ့ပစ္စည်းကလေးတွေရောတင်ထွန်းအောင်မှာဗရက်ရယ်ရွှေပြီးရယ်ပါသွားတယ်မဟုတ်လားဟုတ်တယ်ကျွန်တော်မှလည်းဗတ်ကြိုးတကုံးရယ်စိန်ကျဲသီးတစ်စုံရယ်ပါတယ်အဲ့ဒါတွေလည်းကုံမီဦးလေးရယ်ကုံတော့ရဲမင်းကဟက်ခနဲတစ်ချက်ရဲသည်ကုံတော့မှန်ကိုကုံအထမ်းလိုက်တာပေါ့အဲ့ဒီထမ်းကနဲ့ဆေးရှူတာပေါ့ဆေးရှူတာကအပင်မန်းခံနိုင်တဲ့ဦးလေးရဲ့တော်တော်တန်တန်တော့မမောဘူးဒါခဏပါကွာရေရှည်ကြတော့ဘယ်ခံနိုင်မှမလဲဟိုအင်္ဂလိပ်ခေတ်တော့ဟာဒိုးစီမှာဘုံဘေးပါမားတို့စတီးတို့ဖူကားတို့မကရီကာတို့ဆိုတဲ့အင်္ဂလိပ်တစ်ကုမ္ပဏီတွေရှိတယ်အဲ့ဒီတစ်ကုမ္ပဏီတွေကတဆွဲတဲ့ဆင်တွေကိုဘိန်းကျွေးတယ်ဆင်ကိုဘိန်းကျွေးတော့ဆင်ကဘိန်းဆွဲပြီးခိုင်းလို့ကောင်းတာပေါ့ကွာဆင်နဲ့မဟုတ်ဘူးဆင်ဦးစီးတို့ဘာလို့ဆိုတဲ့တစ်တော့အလုသမားတွေလည်းဘိန်းကျွေးပြီးခိုင်းတာပဲဘိန်းဆွဲသွားတော့အဲ့ဒီအလုသမားတွေဟာအပင်မန်းလဲခံနိုင်တယ်ခိုင်းလို့လည်းကောင်းတယ်ဈေးလဲပေါ်တယ်တခြားဘယ်ဌာနအုံမှာသွားပြီးအလုံးမလုံးတော့ဘူးအဲ့ဒီတစ်ကုမ္ပဏီတွေထဲမှာတသက်လုံးကျွန်းခံကြတော့တာပဲဒါပေမဲ့ကြာကြာတော့ကျွန်မခံလိုက်ရတော့ဘူးပေါ့ကွာ။ဘာဖြစ်လို့လဲ။ဘိန်းစားတဲ့အတွက်ခဏတော့ပင်ပင်မမန်းလုံနိုင်ပြီမင်းဘယ်အသက်ရှည်မလဲကွာ။ငငယ်ရွယ်ရွယ်နဲ့လူညွန်တုံးပြီးသေးကုန်တာပေါ့။ဒီတော့အင်္ဂလိပ်ကုမ္ပဏီတွေကလည်းနောက်ထပ်လူသစ်တွေမွေးဘိန်းကျွေးပြီးထပ်ခိုင်းကြပြန်တာပေါ့။မင်းတို့ရောဒီလိုလူညွန်တုံးသွားမှမကြဘူးလား။နံပါတ်4ရဲ့အန်ဒီရဲ့ဘလောက်ကြီးသလဲဆိုတာမင်းတို့လည်းကြားဘူးဖတ်ဘူးသားပဲ။ရေဒီယိုတွေသတင်းစာတွေထဲမှာပြောကြရေးကြတာဒ
ဒါအလူတွေပါဦးလေးရာကိုနန္နာခေါင်းငိုက်ဆိုင်ချကတက်ပြင်းကိုချမိသည်ဒီကောင်လေးတွေကိုဒီအချိန်မှာဖះကချွတ်တောင်ကျွတ်ပါနေလို့ဟုတန်တရားရှိခြင်းသည်အတင်းအာဓမဆေးယုံတင်အတင်းအာဓမဖြတ်မှရမည်အလိုလျောက်ပြတ်ဖို့ဆိုသည်ကအချိန်နှောင်းမှသာရလိမ့်မည်အချိန်ကသာသူတို့ကိုကူစားလိမ့်မည်မင်းတို့တော်တော်မိုက်တယ်ကြီးစန်းခုနကလည်းကံကောင်းလို့တယောက်တစ်ချက်ဝမ်းရရင်မတတ်တာ ਉ ရဲမြင့်ကခိတ္တငိမ့်နေသည်သူတို့ကအများနဲ့မလို့ဘောဦးလေးရတယောက်ချင်းသာဆိုရင်ဘယ်ရမလဲဒီအထမ်းသမားတွေကငโกကလေးရဟိုကကျွန်တော်တို့ကိုမနာလို့ဖြစ်နေကြတာဘာဖြစ်လို့လဲကျွန်တော်တို့ကဈေးလျှော်ယူတာကိုနေစမ်းနဲ့ရိုးမှဟိုဘက်ဆိုရင်တယောက်ကို3-4ရရတယ်ကျွန်တော်တို့ကပေးသလောက်ယူတယ်ဈေးဖို့ရရင်တော်ပြီမဟုတ်လားဦးလေးရကိုနန္နာသည်ရဲမြင့်တို့ဖြစ်ပုံကိုကြည့်၍ယဉ်ထုမနာဖြစ်ရသည်အထက်တန်းအရာရှိကြီးများ၏သားနှစ်ယောက်အညွတ်တလူလူတက်ဆဲအရွယ်ယခုနဘတ်ဖိုးကြောင့်ဂလေးကချေဖြစ်ခါအထန်းငါလိုက်သည်အထန်းငါမလိုက်နိုင်သည့်အခါကျတော့အလစ်ဝင်ဆွဲသည်အဖေအမေများသိလျင်မြည်မြယဉ်ထုမနာဖြစ်ကြမည်နီဟိုတိုဝါတာအလင်းရောင်ထဲတွင်ကိုနန္နာကရဲမြင့်ဤခန္ဓာကိုယ်ကိုတိမ်ကြုံကြည့်သည်သူခန္ဓာကိုယ်လေးဟာတေးသေးတဲ့တွဲပျော့ပျော့ပြောင်းပြားမိန်းကလေးတယောက်ဤခန္ဓာကိုယ်မျိုးဒီခရီးတွင်အထံငါလိုက်သူတွေကတုတ်တုတ်ခိုင်ခိုင်တန်တန်မာမာလူကြီးတွေဖြစ်သည်ဒီလူချမ်းကြီးတွေကြတယ်မင်းတို့မသေးမပြောက်တွေ့ရတာပဲတော်သေးတာပေါ့ကွာကိုနန္နာကသူ့စိုးရိမ်မှုနဲ့သူပြောသည်ဒါမျိုးတွေကရိုးနေပါပြီဦးလေးရမကြောက်ပါဘူးသူတို့ကမကြောက်လို့ရန်ကုန်ကနေထွက်လာတာပေါ့မကြောက်ရင်မင်းတို့ခံသွားရမှာပေါ့မင်းတို့ဗလာကလေးတွေကတေးသေးလေးတွေဟိုကနဲတဲ့ဗလာကြီးတွေမဟုတ်ဘူးကျွန်တော်တို့မှဒါရှိပါတယ်ဦးလေးရရဲမြင့်ကဟက်ခနဲတစ်ချက်ရဲပြီးဘောင်းမီအိတ်ထဲမှာတစုံတရာကိုဆွဲထုတ်ပြသည်ဖြောက်ခနဲမြည်တမ်းနဲ့အတူဘိုးတော်ဝါမီးရောင်တွင်အရာတစ်ခုဝင်းလက်ပြိုပြတ်သွားသည်တည်တည်ချာချာကြည့်လိုက်တော့အသွား6လမ်းမှခန့်ရှိထိုင်းလုံးမောင်းပြန်မောင်းချထားတဲ့ချောင်းဒါနဲ့ဖြဲ့ပြင်မယ်ပြီးတော့ဒါလည်းရှိသေးတယ်လက်တွင်ဝတ်ထားသောတံမဏိလက်စုပ်ကိုကိုနန္နာမြင်အောင်လက်သီးဆုပ်ရေးပြသည်အဖူအထစ်တွေထနေသောတံမဏိလက်စုပ်ကိုကိုနန္နာမြင်ရသည်ကိုနန္နာသည်မီးရောင်မှုံမှုံတွင်ရဲမြင့်ဤမျက်နာကိုစိုက်ကြည့်၏ရဲမြင့်ဤနုနယ်ပြိုမြေသောမျက်နာသည်တင်းမာတရားရှိ၏မဟုတ်မခံစိတ်ဓာတ်တတ္တိအာမန်ဆွဲစသည်တို့သည်သူမျက်နာတွင်အထင်းသာပေါ်နေကြသည်ကိုနန္နာသည်ရေလိုက်လွဲနေသောရဲမြင့်ကိုကြည့်၍စိတ်မကောင်းဖြစ်မိသည်ထိုမဟုတ်မခံစိတ်ဓာတ်တတ္တိအာမန်ဆွဲတို့ကိုမှန်ကန်စွာအသုံးချရပါလျင်ညီမျှအဖိုးတန်မည်နီအရေးကြီးတာကလက်နဲ့ဦးလေးရလက်နဲ့လက်နဲ့ရှိရင်ဘသူ့အုံးမှာကြောက်စရာမလိုခုနလူအုံးနဲ့မလိုကျွန်တော်ခံရတာတယောက်ချင်းသာဆိုရင်ရဲမြင့်တို့ကဘယ်ရမလဲဒီနေမှာကအထမ်းသမားတွေဆိုရင်ဓာတ်တစ်ချောင်းတော့ကင်ကြရတာပဲကျွန်တော်တို့ကလူစိမ်းမဟုတ်လားဒီတော့ तू ကဓာတ်ကိုမချရင်ကိုကလည်းဓာတ်ချလို့ဘယ်ဖြစ်မလဲမောင်ကိုလုပ်ငန်းလုပ်တယ်ဆိုတာဥပုံဆောင်တာရီးစားနဲ့ချင်းတွေ့တာမှမဟုတ်ပဲတယောက်ကိုတယောက်အနိုင်ကျင့်ရတာဓာကင်ရတာသူတို့ကဓာကင်ရင်ကျွန်တော်လည်းဓာကင်မယ်သူတို့ကဓာကိုလက်ကမချဘူးဆိုရင်ကျွန်တော်လည်းကျွန်တော်ဓာကိုလက်ကမချဘူးရဲမြင့်သည်သူ့မောင်းပြန်မောင်းချဓာကိုဖြောက်ခနဲခောက်ကဘောင်းမီအိတ်ထဲသို့ပြန်ထည့်သည်စစ်လေးတောက်ချင်လိုက်တာဦးလေးရာဦးလေးမမပါဘူးလားကိုနန္နာကလက်ထဲကလာအိုစီဂရက်ဘူးကိုထုတ်ပေးသည်စီဂရက်ဆက်ကူကအမေစေးမပါဘူးနော်ဘဲပါမလဲကွာရိုးရိုးစီးကရက်ပေါ့ရဲမြင့်ကတက်တချက်ခောက်ခါစီးကရက်ကိုအားရပါရဖွာသည်ကျွန်တော်ကတိတ်မရင်သေးတော့ရပါတယ်ဒါမဲ့ဦးလေးတူကတော့ဘလို့နေမလဲမသိဘူးစေးမရှူရရင်ခွေးနေတာပဲထမင်းကောင်းကောင်းမစားတော့ဘူးဦးလေးတူကစိတ်ဓာတ်ကလည်းပျော့တယ်ရဲမြင့်ပြောသည်မှမှန်သည်ကိုနန္နာသည်သူ့တူတင်ထောင်းအောင်အကြောင်းကိုကောင်းကောင်းသိသည်
要家里大苏多嘞，前面路太太面面么好，谁的妈妈，谁的儿郎路的，路家的的，俺们路在哪里？俺干都么创业，路旁俺嘞飘飘暖暖个里皮的，哪一哪我要多，妹妹那你妈瑞，你来瑞个乱啰嗦呗，我来打理，没奈巧啊嘞，多多哈呀嘞个，没有，俺么乱了。把皮肉乱呀嘛嘞，屋里呀，哥哥人呀么内心肉脱皮了为什么呗？乱的人穿么皮内包，哎妈内包，屋里住啊，哎乱肉我用的么好，随便人来我拉呗，啊老辈们慢慢老呀人来我拉呗，衣裳乱人来我拉呗，鞋皮人来我拉呗，这该哈呀嘞？前面啊，老屋皮软也洗过了骨，哎呀把呀怕人表弟。不都那眼皮大嘞，免得了。屋里家嘞，今朝那么皮薄，啊，都出别来嘞，讲人白皮薄么嘞？皮大啊，摊他妈软嘞吧？把皮肉眼皮大嘞个，姑奶奶个没的，姑奶奶一单位嘛，前面呢正常按我，硬边靠眼皮的，提纲那讲我硬要把靠一转，都说一千嘞，都说三嘞，谁他我第一名，巧人巧一名。超人超亚米，面月考人考亚米，都罗阿刚姐，都罗阿奶姐个地他亚米，都罗伊西达比达个哪里亚米？把他妈靠天来动啊！屋里呀，就那罗巴的比西格里个，他会要到高米，但呢那伊那么个天来没手臂来多家啦，伊来么便宜了屋里，便宜下来是也没少，阿天来大个奶姐提来呀嘞。阿多阿龙啊，今朝路嘛，谁奶奶爸爸爸的？这边阿他那妈瑞阿罗，谁么爸家有包？都罗阿谁嘛没休假白过？但买阿天阿的要个罗谁休嘞？都谁么爸路？电通红阿在那边，谁奶奶去嘞？奶奶家阿边不生伢路，谁问伊？都阿边白伢没包？屋里谁过来的来白包？前面阿自家偏远谁过来当的？姑奶奶家对么北京？都个得来么工的，前面啊得来工的呗。南北坡老么说的也大，西过来个地老道连，家嘛也提开的。多多过年那么年夜，得来偷别的。前面啊西过来个阿呀巴呀怕的。阿边家老提讲趁阿呀路西外那边买，点头阿我切边么收，么背后包里，不拉个来开刚刚说了南京那不，提到自家面边。我刚啊，电筒我偷嘞，电筒啊，表表里说了，看下那包屋里呀。第一天见到那皮大呗，过等眼睛我没得呀老多，别看你们来屋里呀，过等眼睛呢没好把屋里，不都我皮皮，过些嘛没得呀老人，别看见爸们嘞。第一天见到我切大呗，我刚啊没那阅读了，前面啊是的，前面的是看表了米说的。阿土的片，谁么刚子呀？自家表了米索林，还看那些皮嘛？自家表了些的，第一吃过，姑奶奶特地表米的。今朝天阿带来几嘞？阿龙阿带来几嘞？屋里呀，奶奶不拉伊么好？比如你讲啊，阿天他妈瑞家嘞嘛，对偏家嘞个，不来家嘞，但出来叫到我看家了不？今朝阿吃了，第六吃这个，都吃也罢么啦？么三妹呢？文秀也罢么啦？说呗。那边进来的屋里呀，不土多了呗。门看来呀了不？前面呀的车一边的。白呀么来屋里呀？这老马大喜了不？一天呀打我头皮，偏吃来的。这刚刚刚路白没提了不？白提多嘞，来忙我先提多嘞。到哪来的屋里呀？这刚我就弄拉拉机么扫码了呀？姑奶奶的前面我记，前面一带的三十个面的是有米糊，姑奶奶听的，抓表那件好还没读，脑袋不露皮多嘞，脑袋都罗曼阿龙阿来的，都偏家的估计看看家的数咯，阿龙阿今朝白扒了不，提纲嘞脑髓今朝我吸引多了呗，那也没经验咯。阿里个嘞呀，就那大伙刚刚干一天拉拉屋里呀，像我侬啊，忙边他干一年熟了，
လိုလိုကင်တာမဟုတ်ဘူးအလှကင်တာသူများကင်လို့ဖက်ရှင်ထွင်ပြီးလိုက်ကင်တာဒီကြတော့လိုလိုကင်တာလက်သီးနဲ့လာတဲ့ရန်သူကိုဓာတ်နဲ့တုံ့ပြန်ရမယ်ဓာတ်တစ်လက်နဲ့ရန်သူကိုဓာတ်နှစ်လက်နဲ့တုံ့ပြန်ရမယ်တစ်လက်ကဒီမှလေရင်းမြင့်ကဘောင်းမီအောက်ခြေသလုံးတွင်တရေချိုးဖြင့်စီးထားသောမောင်းပြန်မောင်းချတာကိုထုတ်ပြသည်မင်းကဘယ်ဆိုးလို့ရောကွာကိုနန္နာကပြောသည်ဆိုရင်ဖမ်းသွားမှာပေါ့ဦးလေးရကျွန်တော်နဲ့ဟိုကောင်ချကြတော့ဦးလေးတူကဘာလုပ်တယ်ထင်တယ်လဲရင်းမြင့်ကမေးသည်ဘာလုပ်တယ်လဲကွာငိုတယ်ဦးလေးရဦးလေးတူကငိုတယ်သိရလားတော်တော်ဟားရတယ်သူ့အတွက်ဖြေရလို့စိတ်မကောင်းဘူးဆိုပြီးငိုတဲ့သူငိုတာဟိုကောင်များတည်သွားရင်ဘယ်သနာမလဲထပ်ပြီးတောင်အနိုင်ကျင့်လေအောင်မယ်ကျွန်တော်ဓာတ်နဲ့ဆုံးမလိုက်လို့ဓာတ်နဲ့ဝေပန်ရေးလှုပ်လိုက်လို့ဟိုကောင်သူ့ကိုယ်သူပြင်သွားတာလူတယောက်ကိုမျက်ရည်နဲ့ပြုပြင်ပြောင်းလဲလို့မရဘူးဦးလေးရဓာတ်နဲ့ပြုပြင်ပြောင်းလဲမှရတယ်မဟုတ်လားဦးလေးရဟာဟာရဲမြင့်ကသူ့စကားကိုသူသဘောကျ၍ရည်သည်ရဲမြင့်သည်လူသာငယ်ပေမဲ့စကားအဆန်းတွေတော့ပြောတတ်သည်သူစကားသည်သူအဘိဓမ္မာသူတဒနာကိုဖော်ပြသည်ဟုကိုနန္နာယူဆသည်ရဲမြင့်၏စကားကိုကိုနန္နာကြိုက်ချင်ကြိုက်မကြိုက်ချင်နေနိုင်သည်ဤသည်မှာသူ၏တဒနာဖြစ်သည်သူ၏အဘိဓမ္မာဖြစ်သည်ရဲမြင့်သည်သူစကားအတိုင်းလုပ်မည်ဆိုလျင်ပြက်သားပုံရသည်တတ္တိရှိပုံလည်းရသည်နေစမ်းပါဦးခုတလောမင်းတို့အထမ်းမလိုက်ဘူးလားမလိုက်ဘူးဦးလေးရမောင်ကိုတွေကိုစစ်တပ်ကအတင်းလိုက်ဖမ်းတော့လမ်းတွေပိတ်နေတယ်။တခြားတော်လမ်းကသွားရတယ်။လမ်းကတိတ်ကြမ်းတော့ဦးလေးတူကတိတ်မလိုက်ချင်ဘူး။ကျွန်တော်ကတော့ရပါတယ်။ဘယ်လမ်းကသွားရသွားရအရေးမကြီးဘူး။သူ့ငဲ့နေရတာနဲ့ကျွန်တော်လိုက်သွားမယ်။သူနေရစ်ခဲ့တော့ဆိုလေမနေရစ်ခဲ့ချင်ဘူး။သူလည်းမလိုက်နိုင်ဘူး။ဒီအထက်ဆေးပြတ်တော့ဦးလေးတူမနေနိုင်ဘူး။အိမ်ပြန်ရင်လည်းဆိုပြီးငိုလိုက်ရီလိုက်လုံနေသေးတယ်။ဒါနဲ့ကျွန်တော်သူ့အတွက်ဆေးလေးပါလေးရအောင်ဝက်လာရှာတာပေါ့ကိုနန္နာတို့မနီမဝေးတွင်ခရီးသည်တွေအိတ်ကုန်ကြပြီဟောက်တန်အန်သွားကြိတ်တန်ရောင်ရမ်းတန်တို့ကိုကြားရသည်ကိုနန္နာသည်ခါးကိုဆန်ကမျက်လုံးကိုမှိတ်လိုက်သည်အိတ်ချင်လာပြီဦးလေးကိုနန္နာအိတ်ပြော်တော့မီအပြူရဲမြင့်၏အတန်ကိုကြားရသည်ဟမ်စီးကရက်ရှိသေးလားတလိပ်လောက်ပေးပါဦးဒီတခါတော့ရဲမြင့်လွန်လွန်ပြီဟုကိုနန္နာထင်သည်သူနှင့်ရဲမြင့်တို့စကားပြောနေကြစဉ်သူကစီးကလက်တလိမ့်မြသာဂုံသေးသည်ရဲမြင့်ကလေးငါးလိမ့်လောက်ဂုံနေပြီကိုနန္နာအိတ်ထဲတွင်စီးကရက်တပူရှိသေးသည်တို့ရတွင်ကိုနန္နာရဲမြင့်ကိုနောက်ထပ်မပေးခြင်းအတောင်များသည်ဟုယူဆသည်ရဲမြင့်စိတ်ကိုလည်းစမ်းလိုသည်ထို့ကြောင့်ကိုနန္နာမှူသားပြောသည်ကောင်းပြီกว่าမရှိတော့ဘူးအဲ့ဒါမှဒုက္ခပဲအဲ့လိုမပြောဘူးယောက်ျားပဲกว่าဒီလောက်မှကိုယ်စိတ်ကိုမနိုင်ဘူးလားရှိရင်တော့မရှိရင်လည်းမတော့ပဲနေလိုက်တာပေါ့ခဏကြာရင်အိပ်ပျော်သွားမှာပါရဲမြင့်ဘာမှမပြောတက်ပြင်းတစ်ချက်ကိုရှိုက်ကမှောက်၍အိပ်သည်ခဏကြာတော့ရဲမြင့်ထံမှဟောက်တန်ထွက်လာသည်ကိုနန္နာသည်ရဲမြင့်၏ဟောက်တန်ကိုနားထောင်ရင်းပြုံးလိုက်သည်ထို့နောက်ကိုကိုနေသားကြအောင်ပြင်ကအိတ်ရန်ကြိုးစားသည်တို့ရတွင်အိတ်၍မရစင်စစ်ထိုးညားကအိတ်မပြောသူမှာရဲမြင့်မဟုတ်ကိုနန္နာသာဖြစ်သည်ထွက်လာပြီးမှဒီခရီးကိုလာမိသည်မှာမှားပြီဟုကိုနန္နာနောင်တရသည်နောက်တစ်နေ့နဲ့နဲ့နဲ့အိမ်အောင်တို့လိုက်၍တင်ထွန်းအောင်ကိုခေါ်ပြီးထဝယ်တို့ပြန်လာသည့်အထီတော်ပြဿနာမပေါ်သည်နနဲ့နဲ့အိမ်အောင်တို့ရောက်၍တင်ထွန်းအောင်ကိုမိုင်းအလုတ်သမားများနေသည့်တဲကလေးတစ်လုံးတွင်တွေ့ရသည်ကိုနန္နာကိုမြင်တော့တင်ထွန်းအောင်ဖတ်ငိုသည်တင်ထွန်းအောင်စိတ်ထက်ကြနေပြီမကြွ၍လည်းမခံနိုင်တော့ပါပါသွားသည့်ပစ္စည်းကလေးတွေကလည်းကုန်ပြီစာရေးတောက်ရေးအတွက်ပင်ပင်ပန်းပန်းအလုပ်လုပ်ရသည်အထန်းအငှားလိုက်ရသည်အထန်းအငှားလိုက်ရသည်ဆိုသည့်ကိစ္စမှာလွယ်သည့်ကိစ္စမဟုတ်တောင်၄၅၀လုံးကျော်၍တစ်ဖက်နေတဲ့ကိုလိုက်ရခြင်းဖြစ်သည်
ိမ်တွင်မိဘလှုပ်ရှားကိုအခမ်းအနားထိုင်စားရသည်ဂစ်တာလေးတီးသည်ရုပ်ရှင်ကြည့်သည်ဒီလိုစိန်ကြကြနေခဲ့ရသောတင်ထွန်းအောင်သည်ထမင်းတစ်လုံးစားရပါမည်အရေးဒီလောက်ပင်ပင်ပန်းပန်းလှုပ်ရသည့်အခါတွင်မခံနိုင်တော့ဒီအထဲတွင်ထမင်းကိုနက်မှန်အောင်စားရသည်မဟုတ်တို့ရာတွင်ထမင်းပြက်သည့်ထက်ဆေးပြက်သည်ကပိုဆိုးသည်ထမင်းကို3-4ရက်လောက်တော့အငတ်ခံနိုင်သည်တို့ရတွင်ဆေးပြက်သည်ကိုမူတည့်ရက်မခံနိုင်ဒီတွင်တင်ထွန်းအောင်ကိုသည်သူ့အမေကိုလွမ်းသည်ညီလေးညီမလေးတွေကိုလည်းလွမ်းသည်ရီးစားကိုလည်းလွမ်းသည်သူ့ရီးစားကသူ့လိုပင်အရာရှိတဦးဤသမီးဖြစ်သည်ဒီနှစ်ဆယ်တန်းအောင်သည်သူ့ကိုစိတ်မပြတ်ရန်အားပေးသည်တို့ရတွင်တင်ထွန်းအောင်ရှက်သည်သူ့ရီးစားကအောင်ပြီးသူကမအောင်တော့သူချစ်သူကိုတန်တရာဝင်လာသည်တက္ကသိုလ်တွေကောလိပ်တွေရောက်လျင်သူချစ်သူကသူ့ကိုမေ့မည်ကျောင်းတော်ကြီးသားတွေနဲ့တွဲမည်ဟုဆိုရင်လာသည်ဒီအထဲအဖေကသူ့ကိုစကားမပြောပထုတ်ထားသည်ဖေဖေကဂစ်တာတီး၍ကြသည်သပင်းရှည်ထား၍ကြသည်ဘိုင်းစကုပ်ကြည့်၍ကြသည်ဟုဆိုသည်အိမ်တွင်မျက်နာကောင်းနည်းနည်းမှမရဖေဖေသည်သူအားနံပါတ်ဖိုးဆွဲနေသည်ဟုသိဟန်မတူနံပါတ်ဖိုးကိစ္စကိုသိလျင်ပို၍လောင်လိုက်မည်ဖြစ်ခြင်းထို့ကြောင့်မျက်နာကောင်းမရသောအိမ်တွင်မနေခြင်းလွတ်ရာကျွတ်ရာသို့ပြေးခြင်းသည်ဒီတွင်ရဲမြင့်နှင့်ညှိကြသည်ရဲမြင့်ကလည်းစာမေးဝဲကြသူဖြစ်သည်အိမ်အထွက်ပြေးခြင်းသည်ရဲမြင့်၏အဖေသည်လည်းအရာရှိကြီးတဦးပင်ဖြစ်သည်သူတွင်အမေမရှိတော့ငငယ်ကလေးကအမေဆုံးမိမကြခင်သူ့အဖေနောက်မိန်းမယူသည်နောက်မိန်းမကခန့်ငင်ငယ်မိန်းမဤဆွေတွေမျိုးတွေတလေကြီးသူတို့အိမ်ပေါ်တက်လာသည်မိတွေကသူ့ကိုမကြည့်ဘူးကြတော့ရဲမြင့်အနေကြုံလာသည်တိမ်ငဲလာသည်သူ့အဖေကလည်းမရဘက်ကပါသည်မိတွေကသူ့အပေါ်မကြည့်ဘူးသည်ကိုအဖေသည်မသိချင်အောင်ဆောင်းနေသည်ဒီကလေးကရဲမြင့်သည်မိရွေးကိုသာမကအဖေကိုလဲစိတ်နာသည်မိရွေးကမွေးသည့်သားများကလည်းသူ့အပေါ်ဘိုးကြခြင်းသည်သူ့ဘက်မှာတယောက်များမရှိဒီအဖေတယောက်ကိုတွေ့တားနေတော့လေဒီအဖေကသူ့နောက်မင်းမနဲ့ကလေးတွေဘက်ကရက်တော့အခါရဲမြင့်သည်သူ့ဘဝင်းကျင်ကိုနာကြည့်လာသည်ပထမတွင်အားငယ်သည်သူ့အပေါ်ကျင်နာမည်သူကိုတောင်းတသည်တို့ရတွင်ရှာမတွေ့ညီသူကမှသူ့ကိုတွေ့တာချင်းမရှိဒီတွင်ရဲမြင့်ကလည်းဘသူကိုမှမတွေ့တာချင်းတော့ကိုကအဆဆရရအနစ်နာခံရသည်ဟုသောမာနသည်သူ့ရင်ထဲတွင်တဖြည်းဖြည်းကြီးထွားစပြူလာသည်ဒီအိမ်ကထွက်ပြေးခြင်းမီကိုလန်းကိုသွားခြင်းမီအသက်18နှစ်ကျော်ပြီမဟုတ်လောဒီတွင်အိမ်အားထွက်ပြေးခြင်းသောတင်ထွန်းအောင်နှင့်ရဲမြင့်တို့အစီအစဉ်ဆွဲကြသည်စင်စစ်တင်ထွန်းအောင်သည်ဘာမှသိသူမဟုတ်ညီသည့်နေရာကိုမှလည်းမရဘူးငငယ်ကမန္တလေးသို့တစ်ခေါက်ရောက်ဖူးယုံသာရှိသည်သူ့တွင်စိတ်ညစ်သဖြင့်အိမ်ကထွက်ပြေးခြင်းစိတ်တစ်ခုသာရှိသည်တခြားဘာမှမစီစဉ်တတ်သူ့ရောက်ဖူးကြဖို့သည်မန္တလေးသို့ပြေးခြင်းသည်ရဲမြင့်ကသူ့လိုမဟုတ်စိတ်ကူးရှိသည်စေ့ဆက်သည်မန္တလေးနှင့်ရန်ကုန်ဆိုသည်မှာအိမ်ဦးနှင့်ကျန်းမြင်ဖြစ်သည်အဆက်အသွယ်များသည်မန္တလေးသို့ပြေးလျင်အိမ်သို့ချက်ချင်းတည်ရောက်မည်မန္တလေးဘက်သို့အယောင်ပြ၍မော်လမြိုင်ဘက်သို့ဆင်းမည်မော်လမြိုင်တွင်အခြေအနေစုံစမ်း၍ရေမြိတ်ထဝယ်တို့ဘက်သို့ထွက်မည်ဒီဘက်တွင်သူတို့အတွက်ဆေးလဲပေါ်ပေါ်ရနိုင်သည်မောင်ခိုကုံမျိုးစုံပေါ်သည်ဖြင့်ငွေလဲရှာရလွယ်သည်ဟုတွက်ပြသည်တင်ထွန်းအောင်မှာကိုပိုင်အုံနောက်ဖြင့်ဘာမှမစင်စားတဲ့ထို့ကြောင့်ရဲမြင့်၏အစီအစဉ်ကိုလက်ခံလိုက်သည်ပါလာသည့်ပစ္စည်းကလေးတွေမကုန်ခင်တော့တင်ထုံးအောင်ပြောသည်အသည့်အစမ်းတွေကိုတွေ့ရသည်ပဝင်းကျင်အသည့်လူသည့်တွေကိုကြုံရသည်ဒါကြောင့်လွတ်လပ်မှုကိုလူတွေတောင်းတကြတာကိုဟုတင်ထုံးအောင်တွေးမိသည်တခါတရံညအိပ်ရာဝင်၌အိမ်ကိုလွမ်းတီမှအပါတင်ထုံးအောင်ပြောသည်တို့ရတွင်ပါလာသည့်ပစ္စည်းလေးတွေကုန်၍ပင်ပင်ပန်းပန်းလှုပ်ရသောအခါတင်ထုံးအောင်အားငယ်လာသည်သူ့ဘဝကိုသူတွေး၍မျက်ရည်ကြသည်သူ့အမေသူ့ကိုဘလောက်များလွမ်းနေမလဲဟုတွေး၍လဲမျက်ရည်ကြသည်မ
ညီ ruy ညီမ ruy ကို လွမ်း ၍ လဲ မျက် ရည် ကြ သည် ချစ် သူ ကို လွမ်း ၍ လဲ မျက် ရည် ကြ သည် ရဲ မြင့် က တော့ သူ နှင့် ပြောင်း မြဲ အိမ် နှင့် ဝေး ၍ ပို ပျော် သည် ငါ မှာ ငို စရာ မျက် ရည် မရှိ တော့ ဘူး က မိမိ ဆုံး တော့ က ငို လို့ မျက် ရည် တွေ မကြံ့ တော့ ငါ မျက် ရည် တွေ ကို မိမိ အလောင်း နဲ့ အတူ မြင်း မြုပ် ပစ် လိုက် ပြီး မျက် ရည် မရှိ တော့ ဘူး ညီ မျက် မှန် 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 တော့ မ သိ ရဲ မြင့် သည် दीलो सगेजी सगेजेरी को ले ပြော တတ် သည် ဟုတ်တလောက် တော့ လဲ ဟုတ် မည် ဟု တင် ထုံး အောင် ထင် သည် ယခု အထိ तू အကြိမ် ကြိမ် မျက် ရည် ကြ ဘူး တော့ လဲ ရဲ မြင့် မျက် ရည် ကြ သည် ကို तू တခါ မှ မ မြင် ဘူး သည် ထို ကြောင့် တင် ထုံး အောင် သည် ရဲ မြင့် ကို ထင် ကြည် သည် ရဲ မြင့် သည် तू ဟီရို ဖြစ် နေ သည် တင် ထုံး အောင် သည် ရဲ မြင့် လို မျက် ရည် မ ကြ အောင် စိတ် တက် ကြန့် ခံ အောင် 조사 ကြည် သည် အတူ ခိုး ကြည် သည် တို့ရတွင်တကယ်ငိုခြင်းလာသည့်အခါကျတော့မြည်မြစိတ်တင်းထားသည်ဆိုစီမျက်ရည်တွင်အလိုလိုကျလာတတ်သည်ရဲမြင့်ထက်ပို၍သူ့တွင်မျက်ရည်ထုတ်သောအကြိမ်များပိုများအလီသလားဟုတင်ထုံးအောင်ကြံကြံဖန်ဖန်တွေးမိသေးသည်ရဲမြင့်ထွက်သွားတော့နတ်အိမ်အောင်စခန်းတွင်တင်ထုံးအောင်တယောက်ထဲကြံရခဲ့သည်သူတယောက်ထဲကြံသည့်အခါ၌တင်ထုံးအောင်ပို၍အားငယ်သည်သူရဲမြင့်နှင့်အတူလိုက်ခြင်းသည်တို့ရတွင်ရဲမြင့်ကခွင့်မပြုရဲမြင့်ကသာမဟုတ်သူ့ခန္ဓာကိုယ်ကလည်းခွင့်မပြုစေးပြက်၍၎င်းအစာချို့တဲ့၍၎င်းအာနေနေသည့်အထဲတွင်လမ်းကကြံသည်တောင်တွေကိုကြော်ရသည်ရဲမြင့်ကမူဒီခရီးလောက်ကိုမမှုဘောင်းမီအိတ်ထဲကမောင်းပြန်မောင်းချဓာတ်ကလေးကိုထုတ်ခါဓာတ်ပေါက်တန်းကစားရင်သွားနေကြဖြစ်သည်ရဲမြင့်သည်ဓာတ်ပေါက်ကျင်လေသည်ကျင်လေအောင်လဲအားလျင်ဓာတ်ပေါက်နေတတ်သည်သူသွားရာတော်လန်ပေးကတစ်ပင်များတွင်ဓာပေါက်ရများဓာချီရများကိုတွေ့ရတတ်သည်ယခုကိုနန္ဒာနှင့်နတ်အိမ်တော်သို့လာတော့လေရဲမြင့်သည်စကားပြောလိုက်တစ်ပင်ကိုဓာနှင့်လှမ်းပေါက်လိုက်တစ်ခေါက်ကိုဓာနှင့်ထစ်ခုတ်လိုက်ဖြင့်လိုက်လာသည်ဆယ်ချက်ပေါက်လျင်သုံးချက်လောက်သာလွဲသည်ကြံဓာချက်များမှာပြစ်မှတ်ကိုထိကြသည်ကိုနန္ဒာသည်ရဲမြင့်၏ဖြက်လက်ပုံတတိကောင်းမုံဆွဲရှိပုံတို့ကိုကြည့်၍အံ့ဩရသည်အပင်မန်းလဲခံနိုင်သည်လမ်းတွင်ကိုနန္ဒကိုပင်သူကစောင့်ခေါ်ရသေးသည်နတ်အိမ်တော်သို့ရောက်၍ကိုနန္ဒကိုမြင်လိုက်သည်တွင်တင့်ထွန်းအောင်အံ့အားသင့်နေသည်ကြောက်လဲကြောက်နေသည်ထို့နောက်မျက်ရည်တွေစီးကျလာကကျူးကျူးပါအောင်ငိုသည်ကိုနန္ဒကရဲမြင့်ကိုပြောခဲ့သည့်အတိုင်းရှားပုံတော်ဇလန်းကိုပြန်ခင်းရသည်တင့်ထွန်းအောင်ကငိုရှိုက်လျက်ရှိစဉ်ရဲမြင့်ကတင်ထုံးအောင်ကိုငေးကြည့်နေသည်မှားတာမှားပါစေပေါ့ကွာဒါဟုတ်သင်ငန်းစာယူပြီးနောက်မှမအောင်ပြင်ပေါ့အိမ်ရမိဘတွေတိတ်ဆိတ်ပူနေကြပြီကိုနန္ဒကဖြောင်းဖြားသည်အိမ်ကျရင်ဖေဖေကရိုက်မှာဦးလေးရဖေဖေရောတိသွားပြီလားမတိသေးပါဘူးမင်းမိမေကိုဒီအကြောင်းထည့်မရေးဘူးဦးလေးပြောထားတယ်ရိုက်လဲမရိုက်ပါဘူးငါတာဝန်ခံပါတယ်ဟေးရဲမြင့်ဘယ်နဲ့လဲတင်ထုံးအောင်ကရဲမြင့်ကိုလှမ်းမိသည်ရဲမြင့်ကမြည်တော့မှမဖြစ်မောင်းပြန်မောင်းချတာကိုဖွင့်ကြည့်ပိတ်ကြည့်ပြုတ်နေသည်ရဲမြင့်လည်းလိုက်မှာပေါ့ကွာခုဦးလေးလိုက်လာတာမင်းတို့နှစ်ယောက်စလုံးအတွက်လိုက်လာတာပဲရဲမြင့်အဖေကလည်းဦးလေးကိုအားလုံးတာဝန်ပေးလိုက်တာပဲကျွန်တော်တော့တိတ်မလိုက်ချင်ဘူးဦးလေးရဲမြင့်ကခက်တူတူဖြေသည်အိုးဘာဖြစ်လို့မလိုက်ချင်ရမှာလဲကွာမင်းတို့ဒီလိုတော်တဲ့တောင်နဲ့လားနေလို့ဖြစ်မလားရေးရှည်ကြတော့မင်းတို့ဘဲဖြစ်မလဲဒုက္ခရောက်ကုန်မှာပေါ့ရဲမြင့်သည်ခက်တွေတွေလုံနေသည်ပြောတဲ့မပြောတဲ့ချိန်ဆနေဟန်တူသည်ကိုနန္ဒသည်မိမိတို့အပေါ်၌တကယ်စိတ်ထားကောင်းသူလို့ကိုလူသူ့ဘက်သားလို့ဟုစဉ်းစားနေပုံရသည်ကိုနန္ဒသည်အပြင်းမန်းကိုကြည့်လျင်တော့သူတို့ကိုထောက်ထားစာနာသူတူဖြစ်ဟန်ရှိသည်လူငယ်တွေနဲ့လိုက်ရောညီထွေဖြစ်အောင်နေတတ်သူလည်းဖြစ်သည်တို့ရတွင်ကိုနန္ဒရင်ထဲတွင်မိတို့သဘောမျိုးရှိသည်ကိုမူရဲမြင့်မသည်ကျွန်တော်ကိုကိုထမင်းတက်လို့တောင်ရှာမစားတတ်တဲ့ကောင်းလို့အိမ်ဟာပြောတယ်ဦးလေးရဒီတော့ကိုထမင်းကိုရှာစားတတ်တယ်ဆိုတာအကြောင်းသိသွားအောင်ပြရတာပေါ့ကူလီထမ်းအောင်တော့ထမင်းတက်လို့တော့စားရပါတယ်ဦးလေးရကူလီမထမ်းနိုင်ရင်လည်းခိုးစားအောင်ထမင်းတက်လို့တော့စားရတာပဲရဲမြင့်ကိုလွယ်လွယ်နဲ့ပြော၍ရမည်မဟုတ်ကြောင်းကိုနန္ဒသဘောပေါက်ပြီဒီကောင်ကထက်သည်အကင်းပါသည်
ကလေးတက်သည်တင်ထွန်းအောင်လို့မေ့လွယ်ပြောက်လွယ်မဟုတ်အမှတ်သေးကြည်ကြည်သည်လူငယ်တို့ဘာဝကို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 ယုံကြည်စိတ်ချသည်လူကြီးကိုအထင်သေးသည်ကိုလုံးသမ्याကိုအမှန်ဟုထင်ထက်သည်ဒီတော့ရဲမြင့်ကိုသူ့ဘက်သို့တင်သွင်းလိုလျင်တင်နာကပြူဟာကိုတမျိုးပြင်ရမည် တင်ထွန်းအောင်ကလွယ်သည်သူ့အမိအကြောင်းကိုတင်ထွန်းအောင်စိတ်ထိခိုက်လောက်အောင်ပြောရမည်အိမ်တွင်စိန်ကြကြနေရမည်ဘဝကိုတင်ထွန်းအောင်အားကြ၍တည်ရီယိုလောက်အောင်ပြောရမည်သူတို့နှစ်ဦးရှေ့ကျုံတွေ့ရမည်အခက်အခဲများကိုစိတ်၍ကြောက်လာအောင်ပြောရမည်အိမ်မှထွက်ပြေးသည့်ဖြင့်လူငယ်တွေမြည်တို့မြည်ပုံဒုက္ခရောက်တတ်ကြကြောင်းကိုဥပမာဥပမေရတွင်နှင့်ပြောရမည် ဒီလောက်ပြောလျင်တင်ထွန်းအောင်ကိုအနိုင်ရမည်ကိုနန္နာထင်သည့်အတိုင်းတင်ထွန်းအောင်ကိုနာယူဝတ်ကြအောင်မပြောရကိုနန္နာစကားများကိုတင်ထွန်းအောင်သည်မျက်နှာငယ်ကလေးဖြင့်နားထောင်သည်သူ့မျက်လုံးတွင်မျက်ရည်တွေလည်းဝဲနေသည်တင်ထွန်းအောင်စိတ်သက်ပြိုဆင်းနေသည်မှာတော့သေချာသည်အိမ်ပြန်လိုက်ချင်နေပြီတို့ရတွင်ဘာမျှတော့မပြောသေးတင်ထွန်းအောင်သည်ရဲမြင့်ကိုအထင်ကြီးသည် ရဲမြင့်ကလည်းတင်ထွန်းအောင်အထင်ကြီးမည်ဆိုလျင်ကြည်လောက်သည်တင်ထွန်းအောင်ကိုသူများကအနိုင်ကျင့်လျင်ရဲမြင့်ကရှေ့ကထွက်ကာကွယ်သည်အနစ်နာခံသည်နံပါတ်4ပြက်ပြီးဆိုလျင်ပင်ရဲမြင့်ကခိုးဝှက်၍ရှာပေးသည်ရဲမြင့်မပါလျင်တင်ထွန်းအောင်လိုက်ချင်မှလိုက်မည်ထို့ကြောင့်ရဲမြင့်ကိုဖြိုဖို့အရေးကြီးသည်ရဲမြင့်ကတင်ထွန်းအောင်လိုလွယ်လွယ်နှင့်ပြောရွေးရမည်အစားတွေကမဟုတ် သူ့သဘောထားကိုကိုကပြေဆုံးအောင်သိဖို့လိုသည်ကိုကစကားပြောလုံးမကြည့်ဖို့လိုသည်ကိုဆန္ဒအတိုင်းဖြစ်ရမည်ဟုအကြက်ကံ၍မဖြစ်ဇိုအတင်းအကြက်ကံလျင်လန့်ထွက်သွားမည်ထို့ကြောင့်ကိုနန္နာရဲမြင့်ကိုမူတင်နာကဗျူဟာတမျိုးတုံးရသည်ကိုနန္နာသည်ချက်ချင်းစဉ်းစားပြီးရဲမြင့်အတွက်သူ့တင်နာကဗျူဟာကိုချက်ချင်းချမှတ်လိုက်သည်ရဲမြင့်နှင့်ထိတ်တိုက်အငင်းအခုံမဖြစ်အောင်ရှောင်ရမည် ရဲမြင့်၏ထင်းမြင့်ချက်ကိုလေးစားကြောင်းပြရမည်ကိုကစကားနည်းနည်းပြောပြီးသူကစကားများများပြောအောင်လုပ်ရမည်သူ့အမားကိုဒုံးတိကြီးထောက်ပြခြင်းမပြုဘဲမသိမသာထောက်ပြရမည်သူ့အမားအကြောင်းကိုမပြောမီကိုအမားကိုကိုကပထမမြန်းများပြောပေးရမည်တို့မသာအမားသည်ပြင်၍ရသောအမားဟုသူ့ကိုယ်သူမြင်လာအောင်တွေ့ဝဲ၍အားပေးရာရောက်မည်သူ့ကိုချောင်းပိတ်ဖမ်းမိအဖြစ်မျိုးမရောက်စေဘဲ ထွက်ပေါက်ပေးထားရမည်သူတိတ်ခါကိုသူ့ဘာသာသူပြန်စေနိုင်အောင်အခွင့်အလမ်းပေးထားရမည်ထွက်ပေါက်မပေးလျင်မထူးဘူးဆိုပြီးမှားမှန်သိလျက်ဇွတ်တိုးတတ်သည်သူ့တော်ခွက်ကလေးများကိုမသိမသာထောက်ပြရမည်သူ့ကိုကိုကျင်းစာနာကြောင်းပြရမည်ဤတွင်အစွန်းနှစ်ဖက်ကိုရှောင်ပိုးလိုသည်ကိုလိုချင်သည့်အရာကိုအတင်းဖိမပြောရအတင်းတွန်းပြောလျင်သူတို့ကိုအကြက်ကံရာအထင်သေးရာရောက်မည် သို့ဆိုလျင်ကိုရည်ရွယ်ချက်မအောင်မြင်ရုံမျှမကလူငယ်ဤတက်ကြွစေကိုကိုကိုယုံကြည်စိတ်တို့ကိုချိုးနှိမ်ဖြက်စီးပြရာရောက်မည်အခြားအစွန်းတစ်ဖက်မှာသူတို့လုံးသမျှအားလုံးမှန်သည်ကောင်းသည်ဟုကိုကအလျှော့ပေးလွန်းလျင်ကိုကိုကိုအထင်ကြီးသွားပြီးမိုးမမြင်လေမမြင်ဖြစ်မည်ဆိုရသည်ယခုပင်ရဲမြင့်သည်ထမင်းတစ်လုံးကိုသူ့ဘာသာသူတို့ရှာစားနိုင်သည်ဟုသူ့ကိုယ်သူထင်နေပြီ သူ့အထင်မှန်သည်မှားသည်အပါထားသူ့မာနာကိုထိခိုက်စေမိစကားမျိုးဖြင့်ကိုကထိတ်တိုက်ဝင်၍မဖြစ်ထမင်းငတ်သေးတယ်မတရဲလို့တော့မရှိဘူးပေါ့ကွာဒါပေမဲ့ထမင်းရှာစားပုံစနီးရရှိသေးတယ်မဟုတ်လားမမှန်ကန်ကန်ရှာစားတဲ့နီးနဲ့မမှန်မကန်ရှာစားတဲ့နီးရဲ့လို့ကွဲသေးတာပေါ့ကိုနန္နာကတွေ့ဝဲ၍ဝင်ပြောသည်ကိုဘာသာကိုထွက်ပြေးလာပြီးမှဒီကောင်တွေထမင်းငတ်လို့ပြန်လာတယ်လို့ အထင်ခံရတာမျိုးတော့အဆက်ဆုံးပဲဦးလေးခုမှတော့မထူးကိုနန္နာကဤသို့ထင်မိမဟုတ်ကြဤသို့မထင်ကြမိမိကလည်းရှင်းပြမိဖြစ်ကြောင်းတာဝန်ယူရသည်မဖြစ်ပါဘူးဦးလေးရာကျွန်တော်အိမ်ကသူများနဲ့တူတာမဟုတ်ဘူးဖေဖေကသူ့မိန်းမနဲ့သူ့သားသမီးတွေဘက်ကကြီးပါတာကျွန်တော်ကတခေါင်ကျွတ်ကျွန်တော်မှတွေ့တာစရာဆိုလို့ဘာမှမရှိဘူးအိမ်မှာနေရတာတည့်ရမှာစိတ်မချမ်းသာဘူး ဆမ်မူရဲကြတော့ပို့ပြီးတောင်ဆိုသေးတယ်ဖေဖေကရောမိထွေးကရောစုတယ်နင့်ကြွေးထားရတာစံကုန်မြေလေးတဲ့
တကယ်ကကျွန်တော်တလထမင်းမစားတာသူခရစ်လုံကြီးတထည့်ဖို့တောင်မရှိပါဘူးဗျာကျွန်တော်အသေးနာလုံးလို့ရဲမင်းကသူ့ခံစားချက်ကိုယင်ဖွင့်သည်ဒီနေရာတွင်တော့ကိုနန်နာကလည်းကိုချင်းစားသည်ရဲမင်းဤမိတွေသည်သူ့အမလက်တင်တင်မြလို့အစာတွေကဖြစ်မည်ဟုကိုနန်နာတွက်သည်သူ့အမအရင်ခေါက်ခေါက်တင်တင်မြကိုပင်လင်းသူစိတ်နာခဲ့သေးလျင်ရဲမင်းကသူ့မိတွေကိုစိတ်နာသည်ဟုဆိုခြင်းမှာပြောပွဲမရှိကျွန်တော်အစတော့ကဂီတာမတီးဘူးဆေးမရှိဘူးဆေးလည်းမတောက်ဘူးသပင်ရှည်ထားတယ်သပင်ရှည်ထားပြီမဲ့ကျွန်တော်လမ်းတည့်ရလို့မနေပါဘူးကောင်းကောင်းမွန်မွန်နေတာပါစားလဲကျိုးစားတာပဲတနေ့တန်းအောင်တာပဲဒါလဲအညဉဉခံရတာပဲအဆူမလွတ်ဘူးသပင်ရှည်ထားလဲထားပြန်ပြီစားဖက်လဲစားရီဖက်ပြန်ပြီသူ့ကိုယ်သူဘီအေကျနေရပဲလူက10တန်းမအောင်ဖက်တော့ကြီးကြီးကျယ်ကျယ်ဖက်တယ်အိမ်မှာဘာမှအသုံးမကျဘူးဆိုပြီးစူတယ်ဝိထုစာအုပ်ဖတ်ရင်မဖတ်ရဘူးဆိုပြီးစာအုပ်ကိုလွှင့်ပြတယ်။တငယ်ချင်းတွေနဲ့တွေ့လို့တခါတလေများအိမ်ပြန်နှောက်ကြရင်ကြဘိုးထိုးနေတာပဲဘာပဲဆိုပြီးစူတယ်။တနှစ်လုံးမှာစပို့ရှက်ကလေးတစ်ထည်နဲ့ထည်ဝေးပေးတယ်။ဆယ်တန်းသာရောက်ရောမုံဘိုးတစ်နှစ်ပြား90ပဲရတယ်။ဦးလေးစဉ်းစားကြည့်ပါ။ဒီခေတ်ကြီးထဲမှာပြား90ကဘာတော့စားမှာလဲ။လက်ဖက်ရည်တစ်ဖက်ကိုပြား90။အဲ့ဒါကျွန်တော်ကမလောက်ဘူးလို့ထပ်တောင်းတော့သားသမီးတွေအားလုံးညီတို့ညီမပေးတာပဲတဲ့။နေရဘာဖြစ်လို့ပိုးလို့ခြင်းရတယ်လဲတဲ့သူ့သားသမီးတွေက17နှစ်12နှစ်အရွယ်တွေ6တန်း9တန်းမှာဒီအရွယ်တွေနဲ့ကျွန်တော်ကိုမုံဘိုးတူတူပြီးတော့ဒီအရွယ်တွေစားတယ်လို့ကျွန်တော်ကဈေးပြားတော့တထုံနဲ့ပြီးတော့မှလာတငယ်ချင်းအပေါင်းအသင်းကိုကိုကတခါတလေပြန်ကျွေးဖို့မွေးဖို့မပြောနဲ့ကိုဘာသာကိုတောင်မစားတော့ဘူးကိုနန္နာကတပြင်းချသည်ရဲမြင့်ပြောသည့်စကားမှန်လျင်တကယ်ဘာမှမတုံလားမင်းဖေဖေကိုမပြောဘူးလားရဲမြင့်ကနှာခေါင်းကိုရှုံသည်ဖေဖေရှေ့ကြတော့မိရွေးကကျွန်တော်ကိုဖူးဖူးမှုန့်မတက်ပဲဗျပြောလိုက်တာမှရွှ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 
ကြတော့ငရဲတဲ့ဒီတော့ကျွန်တော်ဖိဖိပြောတော့လေဖိဖိဘဲယုံမလဲပြီးတော့ဟာမပြောချင်ပါဘူးလေယာရဲမြင့်သည်သူ့အဖေကိုသူစိတ်နာနာနဲ့ပြောတော့မီပြုတ်ပြီးမှမျိုးသိပ်ထားလိုက်ပုံရသည်ဒါနဲ့မင်းပေတေပြစ်လိုက်တယ်ဆိုပါတော့ကိုနန္ဒာကရဲမြင့်မျက်နှာကိုတဲ့တဲ့ကြည့်၍မေးသည်ရဲမြင့်ကပင်ချဲ့ထွင်ပြောနေသလိုဟုသူအကဲခတ်လိုက်သည်ရဲမြင့်မျက်နှာမှာဗဂရိရိုးသားသောမျက်နှာဖြစ်သည်လိန်ညာပြောနေခြင်းမဟုတ်ဟုကိုနန္ဒာချက်ချင်းဆုံးဖြတ်လိုက်သည်ဟင်အင်းကျွန်တော်ကြိတ်မိတ်တီးခံပါလေအ ਨੇ ဆုံး၁၀နာအောင်ရင်အလုပ်ဖြစ်ဖြစ်ထွက်လို့မလိုပါဒါပေမဲ့စကြက်လို့မရပါဘူးဦးလေးယာနေ့စဉ်နဲ့အများစူးနေတော့ဘယ်စကြက်လို့ရပါမလဲတနေ့တော့ဖေဖေကသပင်းရှည်မထားနဲ့လို့ပြောတယ်မိတွေးကလည်းတခြားစူစရာမရှိရင်ဒီသပင်းရှည်ထားတာကိုကြီးရမဲရှာတယ်ဒီတော့ကျွန်တော်ကသပင်းရှည်ကိုသဘောကျလို့ပါဒီပြင်အနည်းအထိုင်ဘာမှဟော့ဟော့ရင်ရင်မနေပါဘူးစိတ်လေးလည်းမတော့ဘောင်းမီဖင်ကျက်လည်းမဝစ်ပါဘူးဒါလေးတော့ထားပြရစီလို့ပြောတယ်။သပင်ရှည်ဆိုတာကလည်းအဲ့ဒီတုန်းကဒီလောက်တောင်ရှည်သေးတာမဟုတ်ပါဘူး။အဲ့ဒါမရဘူးဦးလေးရ။ဖေဖေကကျွန်တော်ကိုဇွတ်အတင်းသပင်အတူညှက်ခိုင်းတယ်။အဲ့ဒီနေ့ကလေကျွန်တော်တိတ်စိတ်ထိခိုက်ရတာပဲဦးလေးရ။ကျွန်တော်ခေါင်းကိုကျွန်တော်မှန်နေကြည့်ပြီးအားရပါရငုံမိတယ်။ဒေါသထွက်ထွက်နဲ့နေရန်တွေဘာတွေလဲလက်သီးနဲ့ပိတ်ထိုးပြတာ။လက်တွေကိုဖူးဖူးရောင်းနေရပဲ။စိတ်ဆိုးပြီးနှစ်ရက်လောက်အိမ်ကိုမပြန်ဘူးဒီတွင်ရဲမြင့်ဤလန်တရဲဇလံအစာပြူသည်ကိုနန္ဒာသည်လူငယ်တွေအလွန်အကျွံသပင်ရှည်ထားသည်ကိုမကြိုက်တို့ရာတွင်အာရမဏီသုံး၍သပင်ဖြတ်သည်ကမူမှားသည်ဟုကိုနန္ဒာထင်သည်လူဆိုသည်မှာမလုံးနှင့်ဆိုသည်အရာကိုမှလှုပ်ချင်တတ်သည်နှိတ်ကိုသည်ဤသည်လူငယ်တို့ဆန္ဒကိုပို၍ပြင်းပြထက်တန်လာစေသည်စွပေးသလိုဖြစ်သည်ထို့ကြောင့်အာရမသဘင်ဖြတ်ခိုင်းသည့်ဤကိုကိုနန္ဒာလက်မခံအချိန်ယူရမည်စိတ်ရှည်ရမည်သဘောပအောင်ရှင်းပြရမည်ပညာပေးရမည်ဟုကိုနန္ဒာထင်သည်နှိတ်ကိုချင်းကြောင့်သူတို့အခြေအနေပို၍ဆိုးသွားနိုင်သည်ဥပမာရဲမြင့်ကိစ္စသူအဖေကသဘင်ကိုအတင်းဖြတ်ခိုင်းသည့်အခါ၌ရဲမြင့်ခံပြင်းသည်နာကြည်သည်မတရားသဖြင့်ဖိနှိပ်သည်ဟုမြင်သည်မိဘအုပ်ထိန်မှုအောက်တွင်သပင်ရှည်ကလေးများထားခွင့်မရဟုယူကြုံးမရဖြစ်သည်လွတ်လပ်မှုကိုတောင်းတလာသည်သူလွတ်လပ်လိုသောဆန္ဒသည်အတားအဆီးမရှိကြီးထွားလာသည်
Sea gan bin ya hu the miadi, a lagahu ten ladi. A jia jia choche londi, kenau jadi hu, luji rego attend de ladi. Now the hua bawin jim chidi. Dilo pine canny yazin. Lola mugu a dian samashi down da nizin. Magando bawin jin ne dwidi. Say shoot a ladi. Say nye ziari, naji ziari, can bien ziari. A sema bi murigu. Say jau ga cana me biao dazidi. Dilo pin yemien se sue lage jim chidi. Sarong a say jau piedole. Now do never po a tea yau ladi. Yemien jang gong gong made. Sa gong gong majedo. Sami we da kaga naka jaladi. Enga nyu nyen ladi. Su bu ladi. Bo yue dinja ladi. Dinja ladi te dinja lado. Ain si gane. Ada si meshi. Jitwa di te jitwa lado. Yemien e. Lulla ludo sanaru. La dai mi jadi. Dina kui daikai muja, baugwe di yalaga mu, yemien so di mu mongale da mo, lunsen doa jemien piedi. Se shura ha, be shura nga jiji, maga musua jano di bare uli ya. Asaro ngaro, ea su long lo sen yebi, sanji yene swe doara ba. Dime zabinshi tatara garo, badu goma ane e bua lem ho bau. Goba da zabinshi tabi me, baumido mo wipu.About engine longi over with her. Dame Zabinchio a dimpia. Zabinchi tayone, inga, land the yellow biola. Geno shady, macanjemu. Land the yellow macobo biolo lemijau. Zabinchi tying, land the yebede. Dido land the yellow cock and yame duduro. Matubu so be. Geno lochinari shallow dabe. Dibi hari biola, yemijibau. Zabinchi tara ubioin, geno tay macanjanabe.Tarogua, Menuga, Mirigan, Hippirillo, Zabin, she jiri taro. Lugiria, go to Goda, Nanganja, Yinje Mugo, a doom you me be. Amuda, Yinje Mugo, Menuda, Sajan, Lopiamapo. Conanaga, Yemi, the Botago, Tuido Sanji di. Yeminga, Sakane, Conanago, Moji di. Duamu Yaga, Bachogo, Loladine, Town Talado, Muiha eat the damn you. Ba Amuda, Yinje Mule, Uleya.General Zabinchi Tara Uro, Muda Yinjimu, Mahopulu Biore. General Midwe Brazia Wibi, Baida the Woman Port Aragaro, a Muda Yinjimu Vela. Adashu Yara Chang Edwe, Jemma Yene Nino Dare, Abu Aida Dare, Kimmi Dare, Lujiriha Duro Lochenajaro. A Jang Mumubia Lojabi, Durom Lochenajaro, Papi the Lin Yapi the Line. Dakuma Agama Bio, General Era Monsome.Ule le drone to do name Hawabe. Yemi di, Dibian Yarigo, Pio Yajin Yami, Duzabin Shiguro, Sasati Makan. Jacobin Yemi e Tosedi, Gonana Badu Le Labi. Diro Gonanaga, Kan Zepi, Bianta Yami. Do name Tay Dima Wemibo, Dugo Chang Bay Mabobo, Denaga Buhago, Bianca Yadi. Ule as a Vinci Matade Mululem, Pio Yadu.他在内陆里没表演的吧？我瓜，都罗巴干的多几笔表演吧。他看下这边些他的介绍哈，别的哪里你打那么好，别的哪里你打那个，如今呢，六个月不离不开吧？如今呢，六个月不离不开哈，可带嘛是什么呗？如今呢，六个月不离不开哈，帮得人得苗么好，得苗呢包啥呗？这边些介绍哈，离不离不开哦，帮得人得苗呢包别啥呗？撇的。地崩的人那么抱怨，但恰该啥的苦也崩的人呢，抱骂呗。前面啊，姑娘那是干过蔬菜园那场的，电通啊阿母，托是干面糊水温啥还没洗，再来是我婆隔壁包砖亏你的。如今啊，六眼我最叫没洗哦，身上身上他爹娘没洗的哦，阿婆没叫哦，上家家露天呢，多大地也多大地的露天呢。不外面呢，路外家嘞，路基数了，内鬼嘞，先生嘞，看那边衰嘞，瞧起嘞，难得是呢，老爹老天嘞，第一有啥那苦啊？看大妈不离不开皮生面呗，这苦啊，路基也有啥？这苦啊，路外也都要靠。前面啊，过那那几个四个人当到底，提着电筒上嘞，扛汤圆，插那个四个人的肋骨破的。
လူကြီးဟာဖိနှိပ်သူလူငယ်ဟာအဖိနှိပ်ခံရသူလူကြီးကလူငယ်တွေဘာမှနားမလည်ဘူးဆိုပြီးနေရာမပေးခြင်းဘူးလေးလေးစားစားမဆက်ဆံခြင်းဘူးကိုကကြွေးထားရတယ်ဆိုတဲ့မာနနဲ့အာနာသုံးပြီးချုပ်ချယ်တယ်လူငယ်ကလည်းလူကြီးတွေဟာခေတ်တဘောကိုဘာမှနားမလည်ဘူးသူတို့နေဝင်ချိန်ရောက်ပြီးငါတို့ခေတ်ရောက်ပြီးဆိုပြီးမာနတက်ကြတယ်လူကြီးရဲ့ချုပ်ချယ်ခံရပဲများတော့ပောက်ကွဲထွက်လာတာပဲမှန်မှန်ကန်ကန်ပောက်ကွဲတာလည်းရှိတယ်မှန်မှန်မကန်ပောက်ကွဲတာလည်းရှိတယ်ဒါမဲ့ဘာပဲဖြစ်ဖြစ်လူကြီးကစိတ်ရှည်ဖို့လိုတယ်လူငယ်တွေမှမမကန်ပောက်ကွဲလေးလွင့်ပျက်စီးသွားရတဲ့အဓိကတာဝန်ဟာလူကြီးတွေရဲ့တာဝန်ပဲကိုနန္နာရဲမြင့်ကိုတစ်ချက်ကြည့်သည်ဒီလိုဆိုတော့ဦးလေးကဘယ်ဆိုလို့ရောရဲမြင့်သည်ကိုနန္နာ၏စကားကိုသဘောကျဟန်တူသည်သူ့တင်နကဗျူဟာကတဖက်သား၏အမားကိုတွယ်ဝိုက်ထောက်ပြရမည်ကိုအမားကိုအရင်ဖွင့်၍ပြောရမည်ဆိုသည်မဟုတ်လောတို့မှသာရင်းမြင့်သင်္ကန်းစာယူနိုင်မည်ဦးလေးတို့ငငယ်တော့ကလည်းဒီလိုပါပဲအိမ်ကလူကြီးနဲ့မတည့်ဘူးသူတို့ကတဲ့ချုပ်ချယ်တယ်စိတ်လေတောက်ရင်လည်းမတောက်ရဘိုင်းစကုပ်ကြည့်ခြင်းရင်လည်းမကြည့်ရဆိုတော့ဘိုင်းစကုပ်ကြည့်ခြင်းတဲ့စိတ်စိတ်လေတောက်ခြင်းတဲ့စိတ်ကိုနှိုးဆွသလိုဖြစ်နေတယ်ဒီတော့လူကြီးမသိအောင်စိတ်လေခိုးတောက်တာပဲခိုးပြီးဘိုင်းစကုပ်ကြည့်တာပဲနေရတကချုပ်ချယ်တော့တိတ်ကျင်းကြလာတယ်။ကျင်းကြလာတော့လွတ်လွတ်လပ်လပ်နေရရင်ပြီးရောနီးလန်းမှန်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 လှုပ်ချင်ရတွေလှုပ်လာကြတာပဲ။ဦးလေးရောအိမ်ကထွက်ပြေးဘူးသလား။ရဲမြင့်ကစိတ်အားထက်သန်စွာမေးသည်။အိမ်ကတော့ထွက်မပြေးဘူးဘူး။ဒါပေမဲ့အိမ်ကဆင်းသွားဘူးလေ။တငယ်ချင်းတွေနဲ့တွားနေတယ်။ခုထိဦးလေးပါသာတငယ်ချင်းတွေနဲ့စုနေတာပဲ။မိဘလည်းမရှိသွေးချင်းတွေကလည်းကို့အိမ်နောင်နှင်းကိုဖြစ်ကုန်ကြပြီ။ဦးလေးလည်းအမားအမန်ကိုအထိုက်လျောက်ခွဲခြားဝေဖန်တတ်တဲ့အရွယ်ရောက်ပြီ။ဒီတော့ကိုလန်းကိုရှောက်ရမှာပေါ့။အဲ့ဒါမလွယ်ဘူးဦးလေးရ။ရဲမြင့်ကပြောသည်။ဒီမှာရဲမြင့်ကိုတစ်ချက်ချီမိပြီ။ဘယ်မလွယ်ရမလဲကွာ။မင်းမဲခုနကထမင်းတလုတ်တော့ဘလို့ရှာစားစားရပါတယ်လို့ပြောတယ်မဟုတ်လား။အဲ့ဒါကိုလန်းကိုရှောက်တာပေါ့။ဒါမဲ့ဘလို့ရှာစားစားဆိုတာကိုတော့ဦးလေးသိတဲ့ဘောမကြဘူး။ဘာဖြစ်လို့လဲ။သူများမျက်ရည်ကြမှာထမင်းတလုတ်စားရတာမျိုးတော့ဘယ်ကောင်းမလဲကွာ။ဒါကကိုလန်းကိုရှောက်တာမှမဟုတ်ပဲ။သူများမျက်ခုံးမွေးပေါ်ဇင်းညံရှောက်တာ။ဟုတ်တယ်ဦးလေး။လောကမှာဒီလိုလူမျိုးတွေတပုံကြီးပဲ။ကျွန်တော်သိမုန်းတာပဲ။ရဲမြင့်သည်ဒီလိုဆိုတော့လေမတရားမှုကိုမုန်းရမှန်းသိသည်။ဒီတော့ကိုကဒီလိုလူအဖြစ်မခံနဲ့ဘောကွာကိုအားကိုကိုရမယ်ကိုလန်းကိုရှောက်နိုင်အောင်စူးစမ်းရမယ်ရဲရဲရှောက်ရဲအောင်တတ်တိမွေးရမယ်လမ်းမော်ကလွင့်စင်ကြမတော်အောင်ကိုကိုကိုထိန်းရမယ်ဒါဖြင့်ကျွန်တော်တို့ရောလမ်းမော်ကလွင့်စင်ကြသွားပြီလားဒီမိကုန်းတွေကိုတော့ကိုနန္နာစဉ်းစား၍ဖြေရမည်လွင့်စင်ကြသွားပြီဟုဆိုလျင်စိတ်ပြက်အားငယ်သွားမည်မလွင့်စင်ပါဟုဖြေလျင်သူတို့လုံးသမျှတွေကိုအဟုတ်ထင်နေမည်လွင့်စင်ကြသွားပြီလို့တော့မဆိုနိုင်သေးပါဘူးဒါပေမဲ့မင်းတို့ဟာအင်မတန်နဲ့တဲ့ခြောက်ကဘာကြီးနှစ်ခန်းပေါ်မှာရက်မိလျက်သာဖြစ်နေပြီဒါကြောင့်ဦးလေးဒီလိုခက်ခက်ခဲခဲလိုက်လာတာပေါ့ဦးလေးမင်းဘဝကိုနားလေတယ်ကိုချင်းလဲစားတယ်လူကြီးကချုပ်ချယ်ဖိနှိပ်သူလူဒန်းစားမင်းတို့လူငယ်တွေကအဖိနှိပ်ခံလူဒန်းစားအဖိနှိပ်ခံလူဒန်းစားဟာလွတ်မြောက်ချင်တာဓမ္မတာပဲ။ဒါပေမဲ့မင်းတို့ကိုမင်းတို့လွတ်မြောက်အောင်လုပ်တဲ့နည်းဟာမှားနေတယ်လို့ဦးလေးထင်တယ်။ဒီတော့မင်းတို့စိတ်ကူးမလွဲပါနဲ့။ဦးလေးနဲ့ပြန်လိုက်ခဲ့ကြ။တင်ထွန်းအောင်ကတော့လိုက်ချင်လာပြီ။ဒီလောက်အခက်အခဲတွေတွေ့ရလျင်ပင်စိတ်ပြက်နေပြီ။ရဲမြင့်ကစဉ်းစားနေသည်။အိမ်ပြန်ရင်ပို့ပြီးချုပ်ချယ်မှာပေါ့ဦးလေးရ။ပြီးတော့ကိုဘာသာကိုရှာမစားနိုင်လို့အိမ်ပြန်လာတဲ့အပြောခံရမှာရှက်တယ်အိမ်ကလူကြီးတွေကလည်းစိတ်မကောင်းဖြစ်နေကြတယ်ဦးလေးလည်းကူပြောပေးမှာပေါ့ကိုအမားကိုအမားလို့မြင်ပြီးပြင်ရတာဟာရှက်စရာမဟုတ်ပါဘူးအမားကိုအမားမှန်သိလျက်နဲ့ဆက်ပြီးကျူးလွန်နေတာကသာရှက်စရာကောင်းတာပါတခုတော့ရှိတယ်ဦးလေးရဘာလဲကွာကျွန်တော်တို့ဆေးရှူတာအိမ်ကမသိသေးဘူးဆေးရှူတာသိရင်အိမ်ကကျွန်တော်တို့ကိုရိုက်မှာပြီးတော့အိမ်ပြန်ရောက်ရင်ဆေးရှူရတော့မှာမဟုတ်ဘူးဒီပြဿနာကတိတ်မလွဲ
人民啊，谁修问我？得要问伢昂，当初拉进撇的户，过难哪天的？哎呀，悄悄拉脸，人民老板嘛，都赶快背来的。多伢段，谁修的该啥公墓？文员县里来背员么撇？现在都罗嘎达，都罗谁修的该啥个？哎呀，没得户，天里间撇的。这个段，哎呀，阿公对你比。哎呀，阿是也是嘛？都罗布印度边考米，边要连使用点谷米。第二张都罗布罗配么表演，哎呀阿站站马来的，都罗布使谷米所连边来钱马来米。阿些阿几种嘛，都罗印边要铺给啥撇的？查罗好样嘛，几笔先生那八卦，谁输了哈？怎么又不老提改的来说了？没努力抵达呗。姑娘那个没有没弄撇的。多年闹松转，电通后年见面，姑奶奶闹到巴拉家的。姑奶奶的，那一闹是看转，见面多年的伢一比，闹得你头歪都脱拉的。第二天咯，姑奶奶一开一的，后面的户数也米。